阿龙故事六个里七个，都是这本一前面那南达达德瓦都啊，西乌说没打不加巴祖，没打不里的靠差别没，你家偏偏东高有数个没打不约，他妈这边个啥人家巴祖，灭吉玛尼，达德瓦对，不要为路一把心。耶吉玛尼，达德瓦瑞，不要为路一把心。耶吉玛尼，达德瓦瑞，不要为路一把心。耶吉玛尼，达德瓦瑞，不要为路一把心。耶特玛尼。达德瓦瑞，不要为路一把心。ကောင်းကင်မာနေသတ္တဝါတွေဘုရားဝေလို့ဤပါစေမေတ္တာဝေသတ္တဝါတွေငြိမ်းချမ်းကြပါစေအလုံးဘုရားကုံတော်ကိုးပါးနှစ်ခေါက်ရွတ်ဆိုကဘုရားရှိခိုးကြပါစို့ဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာစရဏသမ္ပန္နောသုဂတောလောကဝိတုအနောတရောပုရိသဓမ္မသာရတိသာဓာဒေဝနောဒနံဗုဒ္ဓဘဂဝါဘဂဝါသမ္မာသမ္ဗုဒ္ဓောဝိဇ္ဇာစရဏသမ္ပန္နောသုဂတောလောကဝိတုအနောတရောပုရိသဓမ္မသာရတိသာဓာဒေဝနောဒနံဗုဒ္ဓဘဂဝါသာဓုသာဓုသာဓုယခုချိန်ကစလို့ဒုတိယနာပရိသတ်အပေါင်းသူတော်ကောင်းများအားလုံးမိမိတို့ကြိုက်နှစ်သက်ရာဧရိယာပုံများနဲ့ကြိုက်သလိုထိုင်ယူကတရားဓမ္မများကိုစတင်လို့နာယူနိုင်ပါပြီမြို့သားတွေရောမြို့သမီးတွေရောကြိုက်သလိုသာထိုင်ကြဒီနေ့ညနောက်ဆုံးပိတ်ဆိုတော့ပရိသတ်ကြီးစကပုံကဘယ်လိုရှိတော့
နောက်ဆုံးပိတ်အိတ်နဲ့လွယ်ဆိုတော့ပြိတ္တကြီးတော်တော်လေးဟောပြမှာရယနေ့14ရက်17လ2009ခုနှစ်မင်္ဂလာရှိသောမင်္ဂလာညချမ်းပါပဲပြိတ္တကြီးယနေ့ညလည်းမင်္ဂလာမရှိဘူးလားရှိပါဗျာဗိမျိုးမြို့သေးရလူကြီးလူငယ်များစုပေါင်း၍ကျင်းပအပ်တဲ့ဒီတရားပွဲကိုပြိတ္တကြီးဒီတရားပွဲဟာ9ရက်တိုင်တိုင်ကြာခဲ့ပါတယ်ဘယ်နှရက်ကြာခဲ့တော့ဘုန်းကြီးတွေဟောတာကတော့10ရက်ကောင်းကင်ဘောကမိုးမင်းကြီးဟောတော်တာကအားလုံးဘယ်နှရက်တော့9ရက်မှာပြိတ္တကြီးပထမ2ညကတော့ဆလုံဆရာတော်ဖွင့်ပါတယ်ဒီပွဲကိုဆလုံဆရာတော်တရားနဲ့စဖွင့်ပြီးတော့နောက်ဆုံး2ညမှာကျတော့ဂျလန်းကျွန်းဆရာတော်ပွဲနဲ့ပြန်ပိတ်ပါတယ်ဟုတ်ရလားပြိတ္တဒီပွဲဟာအင်မတန်မထူးခြားဘူးလားကိုဖြစ်ခြင်းသလိုစင်တာကတော့တစ်မျိုးပဲသူဖြစ်ခြင်းသလိုဖြစ်သွားတာကတော့တစ်မျိုးဖြစ်မနေဘူးလားဒါကိုဗာတရားလို့ပြောခဲ့တယ်အနတ္တတရားလို့မပြောခဲ့ဘူးလားအနတ္တတရားပြောရင်ခေါင်းတော်ကျိန်လာပြီမိုးကရှိသေးတယ်ပြိတ္တဒီချိန်များထကြွရင်ထပြရမယ်ပုံပဲအဲ့တော့တို့ယနေ့ညတို့တရားနာပိဋကပေါင်းသူတော်ကောင်းများနာရမယ်ကြားရမယ်ဓမ္မဒေသနာဓမ္မကထာမှာတော့ဖြင့်လူပြည်ရောက်စဉ်မရှုံးစေခြင်းဆိုတဲ့တရားတော်ပါနောက်တစ်ခေါက်ပြန်ပြောပြမယ်လူပြည်ရောက်စဉ်မရှုံးစေခြင်းပြောကြည့်ပါလူပြည်ရောက်စဉ်မရှုံးစေခြင်းပါတို့ပိဋကတွေဘယ်ပြည်ရောက်လူပြည်ကနေမြို့တစ်ကိုရောက်မနေဘူးလားရှုံးနေရင်မှပိုက်ပြီးတော့လူပြည်ကြီးကပြန်ထွက်ခွာသွားရရင်ကောင်းပါမလားလောကမှာရှုံးတဲ့အမြတ်နှစ်ခုမရှိဘူးလားဘာဖြစ်မှကောင်းတယ်လဲရှုံးရင်ကောင်းပါမလားအဲ့လိုမရှုံးစေခြင်းနဲ့ဆန္ဒလေးနဲ့ယနေ့ညဂျလန်းကျွန်းဆက်လုံးဆရာတော်ယခင်တော့ဆက်လုံးပြောရင်တော်တော်နာပါတယ်ယခုတော့ဆက်လုံးသေးပြီးများဝင်စားလာလားမသိပါဘူးပြိတ္တကြီးဆက်လုံးပြောရင်တော်တော်ကိုပျော်နေပါတယ်။ဘာကြောင့်လဲဆိုရင်ရိုးသားသောလူမျိုးစုကလေးတွေမလို့ပါဒီပုဂ္ဂိုလ်လေးတွေနဲ့သွားပြီးနေပေးတယ်။သူတို့နဲ့တသားတည်းကြအောင်နေတယ်သူတို့စားတာစားတယ်သူတို့လှုပ်တယ်လို့လှုပ်တယ်သူတို့ပြောတယ်လို့ပဲလိုက်ပြောတော့ကိုယ်လည်းကြတော့ဆက်လုံးရုပ်ပေါက်လာပါတယ်။အဲ့လိုလူပြည်ရောက်တဲ့အခါမှာမရှုံးစေခြင်းနဲ့ဆန္ဒနဲ့ဒုပိဋ္ဌတွေကိုယနေ့ညလူပြည်ရောက်စဉ်မရှုံးစေခြင်းဆိုတဲ့တရားဓမ္မဒေသနာတော်ကိုဟောကြားပေးမယ်။မင်းညကတော့ဒုပိဋ္ဌကိုမေကုံးလေးတစ်ခုမေးခဲ့တာမှတ်မိသေးသလား။လောကမှာအကြီးမားဆုံးသောအကုသိုလ်ကံပါတယ်လေ။ပါတယ်လေဆိုတော့ဒါပဲပြန်ပြောတယ်။နိယတမိစ္ဆာဒိဋ္ဌိကံလို့မပြောခဲ့ဘူးလား။ဒုပိဋ္ဌတွေကပင်စန္ဒရိယကံလို့ထင်မနေကြဘူးလားတလောကလုံးကပင်စန္ဒရိယကံလို့ပဲထင်နေတယ်ဒါပေမဲ့လို့ပင်စန္ဒရိယကံကအကြီးမားဆုံးမဟုတ်သေးဘူးဒုတိယအကြီးမားဆုံးကံဖြစ်ပါတယ်ပင်စန္ဒရိယကံရဲ့အထက်မှာနိယတမိစ္ဆာဒိဋ္ဌိကံ၃ပါးဟာအဲ့ဒီတလောကလုံးမှာအကြီးမားဆုံးသောအကုသိုလ်ကံဖြစ်တယ်နိယတမိစ္ဆာဒိဋ္ဌိအယူကိုယူတဲ့ပုဂ္ဂိုလ်တို့ဒီငရဲကိုကြပါတယ်ငရဲကလွတ်လန်းမရှိပါဘူးဖျားဆူဆူချွတ်လို့တော်မှလည်းပဲမကျွတ်နိုင်ပါဘူးပင်စန္ဒရိယကံကျူးလွန်တဲ့ပုဂ္ဂိုလ်တွေဟာလွတ်လန်းရှိပါတယ်ပြောကြည့်ပါလွတ်လန်းဒေဝဒတ်ကြီးပင်စန္ဒရိယကံမကျူးလွန်ဘူးလားဒေဝဒတ်ကဖျားကိုလောဟိတုပါဒကကံသွေးစိမ့်တီအောင်ပြိတ္တရေမလုပ်ခဲ့ဘူးလားတတ်တော့တတ်တာပဲမသေးဘူးသွေးစိမ့်တီတယ်ဖျားဆိုတော့သေပါမလားသေရင်ဖျားမဟုတ်ဘူးမှတ်ထားပြိတ္တရေဒါဆိုရင်ဒုပိဋ္ဌရေသေတဲ့ပုဂ္ဂိုလ်တွေကိုယ်ကွယ်နေမယ်ဆိုရင်နော်ဥပိ္ပစေတကကံနဲ့သေသောပုဂ္ဂိုလ်တွေကိုဘုရားအဖြစ်ကိုးကွယ်မယ်ဆိုရင်အဲ့ဒါလုံးဝရူရယ်မစစ်တော့ဘုရားမစစ်ဘူးလို့ပြိဋ္ဌရေမှတ်ပေးပါနော်အဲ့ဒီတော့ဒေဝရာကြီးပြိဋ္ဌရေပင်စန္ဒရိယကံကျူးလွန်ပြီးတော့သူယခုဆိုရင်အဝစီငဲမှာကြမနေဘူးလားဒါပေမဲ့လို့ဒေဝရာကြီးလွတ်လန်းမရှိဘူးလားရှိတယ်ပြိဋ္ဌရေ तू အပြည့်ကြသလောက်ခံပြီးရင်လွတ်လာမယ်လွတ်လာပြီးရင်ဒေဝရာကြီးဟာအထိတ်တရပိစိကဗုဒ္ဓဖြစ်လိမ့်မယ်။ဘာပိစိကဗုဒ္ဓ
အဲ့ဒါပင်စန္ဒန်ရိယကကျွလွန်ထားတဲ့ပုဂ္ဂိုလ်တယောက်ဟာလွတ်လန်းရှိတယ်နောက်တော့ကဇာရတကြီးလည်းမကျွလွန်ဘူးလားဇာရတကြီးလည်းပြိဿရေကျွလွန်ပြီးတော့ယခုလည်းငရဲမှာကြာနေတယ်သူလည်းလွတ်လန်းရှိတာသူကတော့ဘာဖြစ်မလဲဆိုရင်အဲ့ဒီငရဲဘုံကလွတ်လာပြီးတဲ့နောက်ပိုင်းမှာအဇာရတကတော့ဒီဂေါရမဘုရားနဲ့မေတ္တရာဘုရားနှစ်စုရဲ့ဂျာကာလသာသနာကွယ်တဲ့ကာလမှာဝိဇိတာဝီဆိုတဲ့ပစ္စေကဗုဒ္ဓဖြစ်ပါလိမ့်မယ်အဲဒီတော့ပင်စန္ဒရိယကံကကြီးတော်ကြီးမားပါတယ်လုံးဝလွတ်လန်းမရှိသောအကုသိုလ်ကံဟုတ်ရဲ့လားဟုတ်ပါဗျာဒါလေးတွေသိစေခြင်းလို့မနေ့ကလောကမှာကြီးမားဆုံးသောအကုသိုလ်ကံဆိုတာဘာလဲလို့ဒုပရိသတ်ကိုမေးပေတာယခုတော့သိမသွားဘူးလားထပ်သိအောင်လို့ပရိသတ်ကြီးထပ်ရှင်းပြပါတယ်အဲဒီတော့ယနေ့ညဒုပရိသတ်တွေသိရမှာကတော့9ရက်တိုင်တိုင်တရားဓမ္မတွေ10ရက်တိုင်တိုင်နာကြခြင်းသည်ဓမ္မပူဇာတရားကိုပူဇော်တယ်ဘာကိုပူဇော်တော့ဒုပရိသတ်တရားဓမ္မပူဇာဆိုတာကိုငွေကြေးလေးကြီးပြားလေးတစ်ခုတည်းကိုမမြင်ကြပါနဲ့မြင်ရင်ဟုတ်ပါမလားဟုတ်ပါဗျာဓမ္မပူဇာဆိုတာနဝကမ္မဝုဒ္ဓငွေနဲ့ဘာမှမဆိုင်ပါဘူးဆိုင်ရလားတကယ်မြတ်စွာဘုရားကိုတကယ်တရားတော်မြတ်ကိုပူဇော်ခြင်းသည်တဲ့ရိုသေလေးစားစွာလက်အုပ်ကလေးတွေခြီးပြီးတော့တရားဓမ္မကိုမှတ်မိအောင်ကျင့်နိုင်အောင်နာကြားနေတဲ့ပုဂ္ဂိုလ်တွေဟာအဲ့ဒါဓမ္မပူဇာအစ်စ်ပါပဲသိသွားပြီလားပရိသတ်ဒါဆိုရင်ဒုပရိသတ်ဒီ9ရက်တိုင်တိုင်10ရက်တိုင်တိုင်ရိုသေစွာတရားဓမ္မတွေမနာခဲ့ဘူးလားနာခဲ့တော့ဒုပရိသတ်ဒီဓမ္မပူဇာအစ်စ်ကိုဖြစ်မနေဘူးလားယခုလိုတရားပွဲဖြစ်မြောက်အောင်ဆိုပြီးပရိသတ်ကြီးပြုလုပ်ခြင်းပါရတဲ့အကျိုးတော်ဆောင်လူကြီးလူငယ်တွေလည်းမရှိဘူးလားအဲ့လိုလူကြီးလူငယ်တွေလည်းပဲပရိသတ်ကြီးဓမ္မပူဇာကုသိုလ်တွေမရဘူးလားမြတ်စွာဘုရားပုံညကရိယာဝတ္ထု10ပါးဟောပါတယ်ဘယ်နှပါးဟောတော့ဒုပရိသတ်ရှေ့3ပါးကသိပြီးသားဒါနာသီလဘာဝနာသိပြီးသားမို့လားတရားနာတော့ဒါနာလည်းပဲမရဘူးလားသီလလည်းပဲမစောင့်တည်ရဘူးမေတ္တာပေါင်းတာတွေလည်းမပို့ရဘူးလားဘုရားလည်းမရှိခိုးရဘူးလားအဲ့ဒါပုပ္ပကိစ္စပုပ္ပကိစ္စဒုပရိသတ်ဒီတရားမနာခင်တည်းကဒါနသီလဘာဝနာ3ခုလုံးရမသွားဘူးလား3ခုရဲ့နောက်မှာပရိသတ်ရဲ့နံပါတ်4အပ္ပစာယနာတဲ့အပ္ပစာယနာဆိုတာယိုသေးထိုက်တဲ့ပုဂ္ဂိုလ်တွေကိုယိုသေးပါတယ် respect အယိုသေးပေးတယ်ပေါ့လေဒုပရိသတ်ဒီတရားပွဲမှာမိမိရဲ့ကာယတာတွေများရုပ်ရင်းကြမ်းတမ်းတဲ့အမှုတွေများလုပ်နေသေးသလားလောကလေးတွေကိုစီချီပြီးရိုးရိုးသေးသေးကိုပဲတရားမနာဘူးလားအပ္ပစာယနာကုသိုလ်လည်းပဲရတယ်နောက်တော့ကဝေယဝိသတရားပွဲမှာဝေယဝိသအားလုံးဝိုင်းဝန်းကူညီပံ့ပိုးတဲ့ပုဂ္ဂိုလ်တွေကမရှိဘူးလားဒီပုဂ္ဂိုလ်တွေကဝေယဝိသဆိုတဲ့ကုသိုလ်ကမရဘူးလားဒါနသီလဘာဝနာအပ္ပစာယနာဝေယဝိသနောက်တော့ကပတ္တိဒါနာတဲ့ဒုပရိသတ်တွေမိမိတို့တရားနာရတဲ့ကုသိုလ်ကောင်းမှုလေးကိုအမြတ်တမ်းမပေးဝေဘူးလားပေးဝေတဲ့ကုသိုလ်လေးကမရဘူးလားပတ္တနုမောဒနာသူတော်ဘာတွေပေးဝေတဲ့ကုသိုလ်ကောင်းမှုတွေကိုသာဓုကောမခေါ်ဘူးလားပတ္တနုမောဒနာကုသိုလ်ကောမရဘူးလားနောက်တော့ကဓမ္မတဝနာတဲ့တရားနာဘာလို့တော့တရားနာတော့ကုသိုလ်မရဘူးလားတရားနာတဲ့ဓမ္မတဝနာကုသိုလ်လည်းရတယ်နောက်တော့ကဓမ္မဒေသနာတဲ့တရားဟောတဲ့ပုဂ္ဂိုလ်ကဓမ္မဒေသနာတရားဟောတဲ့ကုသိုလ်မရဘူးလားဒိဋ္ဌိစုကံမာတဲ့နံပါတ်30ယခုလိုတရားဓမ္မတွေနာကြတဲ့အတွက်ကြောင့်အယူတွေမှတ်မသွားဘူးလားမင်းညာကတမ္မာဒိဋ္ဌိနဲ့မိစ္ဆာဒိဋ္ဌိကိုမရှင်းခဲ့ဘူးလားရှင်းခဲ့တော့မှားနေတဲ့အယူလေးတွေပြင်မယ်ဆိုတော့တမ္မာဒိဋ္ဌိအယူတွေမှတ်မသွားဘူးလားအဲ့ကျတော့ဒုပရိသတ်ဒီရှစ်ရက်တိုင်းတိုင်းနာရတဲ့ဓမ္မနော်ဒီတရားပွဲမှာဆိုရင်ပုံညကရိယာဝတ္ထု10ပါးတည်းကဒုပရိသတ်က9ပါးရဘယ်နှပါးရဒါနာသီလဘာဝနာအပ္ပစာယနာဝေယဝိသပတ္တိဒါနာပတ္တနုဘောဒနာဓမ္မတဝနာဒိဋ္ဌိစုကမ္မဆိုတဲ့9ပါးရတရားဟောတဲ့ဘုန်းကြီးကဓမ္မဒေသနာဆိုတဲ့ကုသိုလ်ကောင်းမှုတစ်ပါးရတယ်ဒုပရိသတ်ကတော့အကျိုးပိုများမနေဘူးလားဒုပရိသတ်က9ပါးရတယ်တရားဟောတဲ့ပုဂ္ဂိုလ်ကသူ့မှာတရားဟောပြီးတဲ့ဓမ္မဒေသနာကုသိုလ်ပဲရတယ်ဒါဆိုသိသွားပြီလားဒါဆိုရင်လည်းတို့ဟိုင်းမဲ့ကျိုးတော်ဆောင်ဖွဲ့တွေဝေယဝိသကုသိုလ်တွေရတဲ့အတွက်ကြောင့်ရှေ့ရဲ့တိုင်တိုင်ပြုလို့ရတဲ့တရားပွဲကိုဝမ်းမြောက်ဝမ်းသာတွေဖြစ်ပေးကြ
အဲ့လိုကုသိုလ်စိတ်ကလေးဖြစ်ဖို့ရာပရိသတ်ကြီးလွယ်တယ်မထင်လိုက်ပါနဲ့ကုသိုလ်စိတ်ကလေးဖြစ်ဖို့ဟာအင်မတန်ခက်ခဲပါတယ်ဘလို့ခက်ခဲတယ်လဲသူစဉ်ကဘယ်ရောက်မှသိတယ်လဲဆိုတော့ဟောစလုံးလူမျိုးလေးတွေနဲ့သွားနေတော့မှသိသူတို့ကုသိုလ်ဆိုတာမသိပါဘူးအကုသိုလ်ဆိုတာမသိပါဘူးသိရလားပရိသတ်ဦးစဉ်သာသနာပြုရတဲ့နေရာမှာစလုံးလူမျိုးကြီးတဲ့ပုဂ္ဂိုလ်တွေကောငယ်တဲ့ပုဂ္ဂိုလ်တွေကောကလေးတွေကောအကုန်လုံးကိုပြိတ္တကြီးသင်္ကန်းလေးတွေဝတ်ပေးတယ်သင်္ကန်းဝတ်ပေးတဲ့အခါမှာသူတို့ကုသိုလ်အကုသိုလ်လို့မသိဘူးသူတို့ကိုဘယ်လိုဆွဲဆောင်ဝေးရတယ်လဲဆိုရင်စားစရာများများကျွေးမယ်ဆိုပြီးတော့ပြိတ္တကြီးဒီလိုဆွဲဆောင်ရပါတယ်လာအေးဘူးတွေတိုက်မယ်ငမန်းဘူးတွေတိုက်မယ်မုံပုံးတွေဖောက်ကျွေးမယ်ထမင်းလည်းကြိုက်တဲ့ချိန်စားကျွေးမယ်ဆိုမှသူတို့ကသင်္ကန်းလဲဝတ်ပါတယ်ဒီမို့ဆိုရင်ပြိတ္တကြီးသင်္ကန်းလဲမဝတ်ပါဘူးဆရာတော်တဲ့ငါတို့ကသွဲရှိကသွဲဆိုတာဆလုံနဲ့ပေါ့ငါတို့ကသွဲကတဲ့ကဒုံတုံးရင်ငါတို့ကိုလှုပ်တယ်တဲ့အဲ့တော့ငါတို့ကဒုံမတုံရဲဘူးတဲ့ငါတို့ကသွဲမလှုပ်အောင်နင်းတောင်းယူနိုင်မလားဆလုံတွေကဒီတိုင်းမေးတယ်အဲ့တော့ဦးဇင်းကတော့ခက်တီတီရချတာပေါ့နင်တို့နတ်ကိုငါမကြောက်ဘူးနော်နင်တို့ကသွဲလည်းငါမကြောက်ဘူးကဒုံတုံးလို့လည်းဘာမှမဖြစ်စေရဘူးဆရာတော်တောင်းယူတယ်လားအကုန်လုံးသင်္ကန်းဝတ်မယ်ဆိုပြိတ္တကြီးအကုန်ဝတ်ပေးတာဆရာတော်တဲ့ငါတို့ကညပိုက်စာတယ်ငါတို့ထမင်းကျွေးမှာလားမန်းစားရမှာဝတ်မယ်တဲ့သူကဒီလိုပြောတယ်မန်းမကျွေးရင်ငါတို့မဝတ်ဘူးတဲ့ပြိတ္တကြီးညစာထမင်းစားရင်ဘာသိက္ခာကိုဝိကာလဘောဇနပြောကြည့်ပါမြန်မာလူမျိုးတွေအတွက်တော့မှန်ချင်မှန်ပဲစလုံးလူမျိုးတွေအတွက်ကတော့ပစ္စံတရေသားလေးတွေအတွက်ကတော့ဝိကာလဘောဇနသိက္ခာဘုတ်တစ်ခုကိုမထိန်နိုင်တာနဲ့သင်္ကန်းဝတ်ဖြစ်ဖို့ပြိတ္တကြီးလွယ်ပါမလားမလွယ်တော့ဘာလို့ လဲကျွေးမယ်ရှင်းမယ်ဘုရားရဲ့ဓမ္မကိုတော့စန့်ကျင်မလို့တာမဟုတ်ပါဘူးမြတ်စွာဘုရားကလည်းမိန့်ထားပါတယ်229သွယ်သောသိက္ခာပုဒ်တွေကိုမြတ်စွာဘုရားပွင့်တဲ့နေရာစပြီးတော့များပြညတ်ထားခဲ့မယ်ဆိုရင်တဲ့တလောကလုံးမှာရှိတဲ့လူတွေတယောက်တလေတောင်မှသာသနာ့ဘောင်ဝင်ပြီးသင်္ကန်းဝတ်မှာမဟုတ်ပါဘူးဘာကြောင့်လဲဆိုရင်သိက္ခာပုဒ်တွေများလို့ပြောကြည့်ပါဒါကြောင့်မြတ်စွာဘုရားကငါသည်တဲ့ငါမြတ်စွာဘုရားသည်သိက္ခာပုဒ်တွေအကုန်လုံးသိတယ်အကုန်လုံးမြင်တယ်ဒါပေမဲ့လို့ဒီလိုမျိုးသင်္ကန်းတွေမဝတ်မှာဆိုလို့ဆိုရင်မြတ်စွာဘုရားကတပုတ်ချင်းပရိသတ်ကြီးပြညတ်သွားတာ45ဝါလုံးပြညတ်မှာ229ပုတ်ဖြစ်သွားတာမြတ်စွာဘုရားလည်းဖွင့်ပြခဲ့ပါတယ်ဒါကြောင့်မလို့ဒီစလုံးလူမျိုးတွေဆိုရင်ဦးဇင်းကတော့ကဲမင်းတို့စားကျင်တာကျွေးမယ်ဆိုပရိသတ်ကြီးကျွေးပါတယ်ကျွေးပြီးတော့မှဗိုက်ပြည့်ပြီဆိုမှမလုပ်တော့ဗိုက်ပြည့်ပြီဆိုမှလာအားလုံးဘုရားရှိခိုးလာဘုရားကိုကြည့်ဘုရားကိုစစ်စစ်ကြည့်ခိုင်းရတယ်မြင်ပြီလားမြင်ပြီဘုရားမြင်ပြီဆိုတာနဲ့လက်အုပ်ချီစိုးဣတိပိသောဘဂဝါအဲ့ဒီမှာပရိသတ်ကြီးအခေါက်90လောက်ဆိုခိုင်းဖြစ်တယ်ကုသိုလ်တွေရမသွားဘူးလားဝိကာလဘောဇနာညစာထမင်းစားတော့ပရိသတ်ကြီးကိုရင်ဝစ်ပြီးညစာစားတော့အပြစ်မဖြစ်ဘူးလားအပြစ်ဖြစ်ရင်ဘာနဲ့ချီမလဲလိန်တန်နဲ့ခြေလို့ရတယ်မရဘူးလားသဲတံရေတံပေးခြင်းမှုကိုကာထဗံပြုရည်တဲ့မြတ်စွာဘုရားဟောခဲ့ပြီးသားသူတို့တွေစိတ်လေးတွေပြည်တဲ့ခါမှာကဲသဲလေးတွေကျုံးလိုက်စမ်းရေလေးတွေခတ်လိုက်စမ်းဆိုသူတို့ကြည်မသွားဘူးလားဘုရားရှိခိုးတော့ကုသိုလ်တော်အမြတ်ထွက်မလာဘူးလားဇလန်းကျွန်းဆရာတော်ပစ္စံတွေသားလေးတွေဒီအတိုင်းပဲသာသနာ့ဘံကိုရောက်အောင်လုပ်ရပါတချို့ကတော့အပြစ်ပြောပါတယ်ကိုတော့နော်ကိုရင်နေဆိုညထမင်းမစားဘူးကိုတော့ကျွေးနေတာဘုရားစကားစန့်ကျင်တာလားမဟုတ်ပါဘူးဒီလိုမျိုးဗိမာဆိုရင်တော့ဟုတ်ချင်ဟုတ်ပါလိမ့်မယ်ဟုတ်အင်မတန်ဝေးလံတဲ့ပစ္စံတွေသားတွေအတွက်တော့ပြိတ္တကြီးဟုတ်ပါဦးမလားညစာထမင်းမစားရရင်သူတို့ကိုရင်ဝစ်ပါဦးမလားကိုရင်မဝစ်ဘူးဆိုရင်ပြိတ္တကြီးနေ့စဉ်ပင်လယ်ထဲမှာငါးဖန်ကင်းမုံဖန်နေတော့အကုသိုလ်တွေများမနေဘူးလားသူတို့စိတ်ထဲမှာနှလုံးသားထဲမှာကုသိုလ်စိတ်ကလေးတွေရောက်ပါမလားကိုရင်ဝစ်ပြီး10ရက်နေရင်10ရက်သူ့အသက်ကိုမတတ်ဘူးဟောပြိတ္တကြီးကောင်းကျိုးတွေမရဘူးလား10ရက်တော့ဘုရားရှိမှဣတိပိသောဘဂဝါတော့ဆိုနိုင်ပါတယ်ဆိုနိုင်တော့ဟောသူတို့ကောင်းကျိုးလေးတွေမဖြစ်ဘူးလားနိဗ္ဗာန်ဆိုတာအတာထားပြီးတော့ကုသိုလ်စိတ်ဖြစ်ရင်ပဲနိဗ္ဗာန်ရတယ်လို့ပရိသတ်ကြီးစလုံးလူမျိုးလေးတွေပြောနေကြရတာဥစဉ်သာသနာပြုဒီလိုပဲပြုပေးရပါသူတို့ဘက်ကလည်းလိုက်လျောတင်တာလိုက်လျောပေးရတယ်ဈေးလျှော့ပေးရတယ်ပေါ့ပရိသတ်ကြီးဒါကြောင့်မို့လို့ပရိသတ်ကြီးယခုလည်းပဲတို့ကုသိုလ်တရားပွဲတွေပြုလုပ်ခြင်းပါတော့ကုသိုလ်စိတ်တွေမဖြစ်ဘူးလားဒီကုသိုလ်စိတ်ကလေးဟာပရိသတ်ကြီးပေါ့ပေါ့တန်တန်လို့တွေးလို့ရပါမလားမရဘူးဒါကြောင့်ပရိသတ်ကြီးပေါ့ပေါ့တန်တန်လို့မတွေးနဲ့ဒါကတော့ဆက်လင်းလို့ဒီသဘောလေးတွေပြောပြတာ
မင်းညာကတော့ပြိဿရေဓမ္မအကြောင်းကိုတစ်ပင်တစ်ပင်နဲ့မနိုင်ခဲ့ဘူးလားယနေ့ညလေဒုပိသတ်တွေမှတ်မိအောင်နားလည်လွယ်အောင်တခုသောဥမာနဲ့ထပ်နိုင်မယ်ဓမ္မဆိုတာတဲ့မြတ်စွာဘုရားကကောင်းကင်ပေါ်မှာရွှွန်းရွှွန်းတာနေတဲ့ဝါဝါဝင်းနေတဲ့ဖိုးရွှေလာမင်းကြီးနဲ့တူတယ်ရှင်းပြောရရင်တော့ဓမ္မဆိုတာလမင်းကြီးနဲ့တူတယ်ပြောကြည့်ပါဘာနဲ့တူလမင်းကြီးမှာပြိဿရဲ့အလင်းရောင်ကြီးတွေမရှိဘူးလားပူတဲ့ရောင်ကြီးတွေပေးလားအေးတဲ့ရောင်ကြီးတွေပေးလားတခါတလေပူကြီးတခါတလေများအေးသလားအစဉ်ထာဝရအေးများတဲ့ရောင်ကြီးတွေကိုလောကသားတို့အားမပေးဘူးလားလမင်းရဲ့ရောင်ကြီးတို့ခိုလုံတဲ့တို့တရားဝါတွေသူကတော့ပူတယ်သူကတော့အေးတယ်ဆိုတာများရှိသလားခွဲများခွဲခြားသလားလာရောင်အောက်သွားလို့ငဖြူကတော့ပူပြီးငမဲမှာအေးတယ်များရှိသလားလူတွေကတော့အေးချမ်းပြီးတိရစ္ဆာန်တွေလာရောင်မိလို့ပူတယ်များရှိသလားလောကသားအလုံးကိုအဖြူမဲမခွဲခြားပဲတသားတည်းအေးမြခြင်းကြည်လင်ခြင်းတွေကိုမပေးဘူးလားဒါကလမင်းရဲ့ရောင်ချီထို့အတူပဲတဲ့မြတ်စွာဘုရားကဟောထားတဲ့ဓမ္မတွေရှိဘူးလားအဲ့ဒီဓမ္မတွေကိုကျင့်ကြမယ်ဆိုရင်ဓမ္မတွေကိုနာကြကြားကြမယ်ဆိုရင်တော့လမင်းရဲ့အောက်ကိုဝင်လိုက်သလိုပဲဓမ္မအလင်းရောင်အောက်ကိုဝင်တာနဲ့တူတယ်ပြိဿရေဘယ်ကိုဝင်တာဒါဆိုရင်ရှစ်ရက်တိုင်တိုင်ဒုပိသတ်တွေတရားဓမ္မနာတာဘယ်အလင်းရောင်အောက်မှာဝင်နေတာလဲဓမ္မအလင်းရောင်အောက်မှာဝင်နေတော့ပြိဿရေရင်ထဲမှာငြိမ်းချမ်းမှုလေးတွေမရဘူးလားအေးချမ်းမှုလေးတွေမဖြစ်ဘူးလားဓမ္မဟာပူလောင်ခြင်းကိုများပေးသလားဓမ္မဒီပူလောင်ခြင်းကိုလုံးဝမပေးပါဘူးအဲ့လိုဓမ္မဒီဟုသောလမ်းမင်းကြီးလောကမှာပြိဿရေတာမနေဘူးလားဓမ္မဒီဟုသောလမ်းမင်းကြီးတာနေတာကိုဓမ္မရောင်ကြီးကြောက်လို့အိမ်ထဲမှာပုန်းနေတဲ့သူတွေကတော့ပြိဿရေလမ်းမင်းဓမ္မလမ်းမင်းအပြစ်လားသူတို့အပြစ်လားမနေ့ကလည်းပဲပြိဿရေတစ်ပင်အရေးရှိတယ်တစ်ပင်အရေးအောက်ကိုပြိဿရေနေဘူးတဲကလာတဲ့ပုဂ္ဂိုလ်တယောက်တစ်ပင်အရေးအောက်ကိုမဝင်တာကတော့တစ်ပင်အပြစ်လားသူတို့အပြစ်လားဒါဆိုရင်လောကမှာဓမ္မမကျင့်တဲ့ပုဂ္ဂိုလ်တွေမရှိဘူးလားဓမ္မမကျင့်တဲ့ပုဂ္ဂိုလ်တွေကတော့ဓမ္မတစ်ပင်အောက်ကိုမဝင်တာဓမ္မအလင်းရောင်အောက်ကိုမဝင်တာကတော့သူတို့အပြစ်ပေါ့ပြိဿရေဓမ္မအပြစ်များဟုတ်ပါဦးမလားဒါဆိုရင်နှစ်ညမှာပြိဿရေဓမ္မသည်တစ်ပင်နဲ့တူတယ်ဓမ္မသည်လာမင်းကြီးနဲ့တူတယ်လို့သိမသွားဘူးလားအဲ့တော့ဒီဓမ္မဒီဟူသောလာမင်းကြီးရဲ့ရောင်ကြီးအောင်မှာဒုပိသတ်တွေယခုတို့ခိုလုံတဲ့အတွက်ကြောင့်ဘဝသံတရာတစ်လျှောက်လုံးလဲကြည်လင်အေးချမ်းမှုတွေမဖြစ်နိုင်ဘူးလားဒီဓမ္မနာရတဲ့ဒီဘဝနာရတဲ့ဒီဓမ္မတွေကဒီတဘဝတည်းအကျိုးပေးမှာလားမဟုတ်ပါဘူးသံတရာတစ်လျှောက်လုံးအကျိုးပေးပါလိမ့်မယ်မပေးနိုင်ဘူးလားကဲဒါကိုဓမ္မအကြောင်းနဲ့ရှေးဥစွာမှတ်ခဲ့လူပြည်ရောက်စဉ်မရှုံးစေခြင်းဆိုတဲ့အကြောင်းကိုသွားမယ်တရားကောင်းစဉ်ကပြိဿရေပါတယ်လေနောက်တစ်ခါလူပြည်ရောက်စဉ်မရှုံးစေခြင်းဆိုတဲ့ဓမ္မဒေသနာမှာရှေးဥစွာတန်တရာအကြောင်းကိုသိသင့်ပါတယ်ဘာအကြောင်းကိုသိသင့်ကဲတန်တရာအကြောင်းကိုစနာကြပါစို့အနမတေကောယံဘိကဝေသံသာရောပုဗ္ဗာကောတိနပညာယတိအဝိဇ္ဇာနိဝရဏနံတတ္ထနံတနာတံယောဇနနံတန္ထဝတံသန္တရတံဘေကဝေပိဋ္ဌာလေးပါးဟောจิตာจิตမိတို့အယံသန္တာရောခန္ဓာအာယတဓာတ်တို့မပြဖြစ်ပြနေတဲ့ဤသန္တာကြီးသည်အယံသန္တာရောယုံနာတရားစဉ်မပြဖြစ်ကပြက်ကလည်းပတ်နေတဲ့ဤသန္တာကြီးသည်အယံသန္တာရောဤလူဘဝသန္တာနတ်ဘဝသန္တာလို့ခေါ်တဲ့ဤသန္တာကြီးသည်အနမတေကောဝဘေဘယလက်တဲ့ဘေမင်းများလက်တဲ့ကသာပြုကားဖြစ်ပေါ်လာတဲ့လို့မသိရသောအစရှိသည်သာတိအဝိဇ္ဇာနိဝရဏနာမသိမှုပြပြမှာဝိဇ္ဇာဖြင့်ပိတ်ဖုံးကာကွယ်ရကုန်သောတဏ္ဍာတန်ယောဇနာနံတဏ္ဍာနောင်ကျိုးဖြင့်ထုံးဖွဲ့ခြင်းရကုန်သောတန္တာဝတံဘဝတို့ဒီမကြပြည့်သွားကြကုန်သောတန္တာရတံဘဝတို့အဒီမခံတပြောင်းပြန်ပြန်ကျင်လဲကြရကုန်သောတတ္တနံသရဝါတို့ဤပုဗ္ဗာကောတိရှေစွန်းသည်နပညာယတိမတိနိုင်မထင်ရှားနိုင်တော့ပေ
Edi Dobaga Wamia Swabiashi Guromiaga Kati Di Gonswam Dui Ojado Muge Babi Dadi Sheus wa Breda yi Tandra Ajang Tibulude Ba Ajang Le Tandra Sura Jabudala Dobeda Tandra Sura Ba Lelu Mi Balupi Mele Tandra Sura Dobreda yi the Charo Mohobau Mimi Kuku Ha Tandra Badua Tandra Le Mimi Kuku Ha Taniya binပြောမယ်ဆိုရင်တန်ត្រာရဲ့ definition ကိုဆက်ဖွင့်မယ်ဆိုရင်တန်ត្រာဆိုတာပြိဿကြီးဖြစ်ချင်းနဲ့ပြက်ချင်းပြောကြည့်ပါသိချာမှတ်ပါတန်ត្រာဆိုတာလေးဟာဖြစ်ချင်းနဲ့ပြက်ချင်းတန်ត្រာကိုတော့သိတယ်တန်ត្រာရဲ့အဓိပ္ပာယ်ကိုတော့တချို့ကမသိကြဘူးသိတဲ့ပုဂ္ဂိုလ်တွေပြိဿကြီးအင်မတန်နည်းပါတယ်မနည်းဘူးလားဖြစ်ချင်းနဲ့ပြက်ချင်းနဲ့ဘာတွေဖြစ်တယ်လဲဆိုရင်ရုပ်တရားတွေဖြစ်တယ်နံတရားတွေဖြစ်တယ်ဘာတရားတွေဖြစ်ဒုဗိဒ္ဓတွေမဖြစ်ဘူးလားတနည်းအားဖြင့်ပြောရင်လူဘဝမှာဖြစ်တယ်နတ်ဘဝမှာဖြစ်တယ်အပေဘဝမှာဖြစ်တယ်မဖြစ်ဘူးလားတနည်းအားဖြင့်ပြောရင်ခန္ဓာအာယတနာဓာတ်သစ္စာတွေဖြစ်တယ်မဖြစ်ဘူးလားတနည်းအားဖြင့်ဆက်ပြောမယ်ဆိုရင်ပရိသတ်ရေမနေ့ကမဖြစ်ခဲ့ဘူးလားရုပ်တရားတွေကောနံတရားတွေကောမနေ့ကသိတဲ့အသိတွေဒီနေ့ရှိသေးလားဘာဖြစ်သွားပြီလဲဖြစ်ပြီးတော့ပြက်ခဲ့ပါပြီမနေ့ကဖြစ်ခဲ့တဲ့ရုပ်တွေပူတယ်အေးတယ်ဆိုတဲ့ရုပ်တွေရှိသေးသလားဘာဖြစ်ခဲ့ဖြစ်ပြီးတော့အဲ့ကြတော့မနေ့ကဖြစ်တယ်မနေ့ကပြက်ခဲ့တယ်ဒါဆိုရင်မနေ့ကတန်တရာပေါ့ဟုတ်ရဲ့လားပြိဿဒီနေ့ကောဖြစ်မနေဘူးလားဖြစ်နေစေပြက်နေစေအဲ့တော့ဒီနေ့လည်းပဲဒီနေ့တန်တရာလို့ပြောလို့မရဘူးလားမနက်ဖြန်မှာလည်းပြိဿရေဆက်ပြီးတော့မဖြစ်ဘူးလားကိုကမသေးသေးရင်ဆက်ဖြစ်မယ်သိရင်လည်းပဲဗဟိတမှာပြိဿရေဆက်မဖြစ်ဘူးလားမနက်ဖြန်မှာလည်းဆက်ပြီးတော့ဖြစ်နေဦးမယ်ဆက်ပြီးတော့ပြက်နေဦးမယ်ဆိုတော့မနက်ဖြန်တန်တရာလို့လည်းပြောလို့မရဘူးလားအဲဒီတော့အတိတ်တန်တရာပစ္စုပန်တန်တရာအနာဂတ်တန်တရာအလုံးဟာအနှစ်ချုပ်လိုက်ရင်တော့ဖြစ်ခြင်းပြက်ခြင်းဟာတန်တရာရှင်းသွားပြီလားအဲ့လိုပိဿရေဖြစ်ချင်းပြက်ချင်းယုံနဲ့နေရအစင်မပြတ်ဖြစ်ကပြက်ကလေပတ်နေတဲ့ဤတန္တရာကြီးတဲ့အနမတက်ခောဝဘယ်ဘုရားလက်ထက်ကစပြီးတော့ဖြစ်ခဲ့တယ်လို့မြတ်စွာဘုရားမသိဘူးအဲ့ဒီတန္တရာဒီပိဿရေရှည်သလားတူသလားလို့မေးရင်ဘယ်လိုဖြေမလဲရှည်တယ်ဘာဖြစ်တော့ရှည်တာဘယ်လောက်တောင်ရှည်တော့လို့ပိဿရေထပ်မေးမယ်ဆိုရင်တော့မမြင်နိုင်လောက်အောင်ရှည်တယ်ဘယ်လောက်တောင်ရှည်တော့မမြင်နိုင်လောက်အောင်ရှိတယ်မသိနိုင်လောက်အောင်ပဲရှိတယ်တဲ့ရှင်းရှင်းလေးဥမာပြရင်တော့လူတယောက်ရဲ့ဘဝတန္တရာကိုခုပွင့်သွားတဲ့ဂေါတမမြတ်စွာဘုရား45ဝါနေမသွားဘူးလား45ဝါနေသွားတဲ့မြတ်စွာဘုရားဟာဆွမ်းလည်းမစားနဲ့ဘေးပုဂ္ဂိုလ်တရားဝါတွေလည်းတရားမဟောနဲ့ဒီတရားဝါတူတယောက်ရဲ့အတိတ်တုန်းကဖြစ်ခဲ့တဲ့တန္တရာကိုဟောမယ်ဆိုရင်45ဝါတာကုန်သွားမယ်အဲ့ဒီတရားဝါတယောက်ရဲ့အတိတ်ကဖြစ်ခဲ့တဲ့တန်တရာပြိဿကြီးမကုန်ဘူးကုန်မလားအဲ့ဒါဘာဖြစ်လို့လဲတန်တရာရှိလို့ပြောကြည့်ပါဒုပြိဿကိုထပ်ဥမာတစ်ခုပေးမယ်တန်တရာရှိတယ်ဆိုတာဘာနဲ့တူတော့ဆိုတော့တရက်ပင်ကြီးမရှိဘူးလားတရက်ပင်ကြီးကဘာအသီးသီးတော့တရက်သီးကပြိဿကြီးတရက်စီလေးယူပြီးတော့ဘာဖြစ်လာတော့တရက်ပင်ကြီးဖြစ်လာတယ်တရက်ပင်ကတရက်သီးတရက်သီးကတရက်ပင်ကတရက်သီးအသီးကအပင်ကအသီးဘာဖြစ်နေလဲတန်တရားလဲနေတယ်တရက်ပင်တန်တရားလဲမနေဘူးလားအဲ့ဒီတရက်ပင်နဲ့တရက်သီးဘယ်တုန်းကဖြစ်စပြီးတော့ဖြစ်ခဲ့တဲ့လို့မေးရင်ဘယ်လိုဖြေမလဲဘယ်ဘုရားလဲတဲ့တုန်းကဖြစ်တယ်လို့မေးရင်ကောဘယ်လိုဖြေမလဲတရက်သီးဆိုတဲ့အသီးကဘယ်တုန်းကစပေါ်ခဲ့တယ်လို့မေးရင်ဘယ်လိုဖြေမလဲဘယ်လိုလုပ်ပြီးမှလဲဟုတ်ရဲ့လားပြိဿအဲ့တော့အုံးပင်နဲ့အုံးသီးနဲ့တန်တရားလဲမနေဘူးလားအဲ့ဒါဘယ်တော့မှပေါ်ခဲ့တာလို့မင်းရင်သိမလားအဲ့ဒါဘာဖြစ်လို့လဲတန်တရားရှိလို့ပေါ့ဟုတ်ရဲ့လား
တန်တရာရှိတယ်တချို့ပုဂ္ဂိုလ်တွေကမြတ်စွာဘုရားတဲ့တပ်ပင်ညုတဉာဏ်ဆိုရင်တပ်ပင်ညုတဉာဏ်ရှင်ဆိုရင်တဲ့သူအကုန်လုံးသိရမှာပေါ့တဲ့တရားဝါဒုတိယရဲ့အကြောင်းကိုဘယ်တော့မှစပြစ်တယ်လို့ဘုရားသိရမှာပေါ့တဲ့အဲ့ဒါမင်းတို့ဟလာဘုရားမသိဘူးဆိုတဲ့ကကိုဘုရားတပ်ပင်ညုတဉာဏ်ရှင်မဟုတ်ဘူးတဲ့ဒီလိုကန့်လာတိုက်တဲ့ပုဂ္ဂိုလ်တွေကလောကမှာမရှိဘူးလားအဲဒီတော့ပရိသတ်ကြီးဥမာဝိဇ္ဇနဝတခုပေးရတယ်ဒါဆိုရင်ပရိသတ်ကြီးမဟာပရိမြေကြီးတွေမရှိဘူးလားမြေမှုန့်နေရနဲသလားများသလားအဲ့ဒီမြေမှုန့်လေးတွေကိုရည်တွက်လို့ရမလားမြေမှုန့်နေနဲမှန်းများမှန်းတော့မသိဘူးလားကလေးမေမေလူကြီးမေမေမြေမှုန့်ဘယ်လောက်ရှိတယ်လဲဆိုရင်အများကြီးဘယ်နှမုံရှိတယ်လို့မေးရင်ဖြေနိုင်မလားမဖြေနိုင်လို့ဟာမင်းမသိဘူးအားဆိုရင်ဘယ်လိုပြောမလဲမဟုတ်ဘူးဟုတ်ရဲ့လားမြေမှုန့်ဘယ်နှမုံရှိတယ်တော့ပြိဿကြီးသိပါမလားဘာကြောင့်လဲအကောင့်ဒီပဲနံပါတ်ရေးတွက်လို့မရဘူးလေဘယ်သူမှလည်းမသိနိုင်ဘူးမြတ်စွာဘုရားသွားမေးလေမြတ်စွာဘုရားကဒီမြေမှုန့်တွေကိုလိုက်ရေးတွက်ပါမလားအဲ့ဒါအယူတွေအဘောတွေအနှမ်းတွေမေးတဲ့မေကွန်ပြိဿကြီးဟုတ်သွားပြီလားဒီကူလည်းပဲတန်ត្រာရှိတယ်မြတ်စွာဘုရားကဘလောက်တောင်ရှိလို့ဆိုရင်ကွာတဲ့ပုပ္ပါကောတိနပညာယတိရှေးအစွန်းကိုငါဘုရားကြည်တာတော့မမြင်ဘူးတဲ့ဘလောက်တောင်ရှိလို့ဆိုရင်ဘလောက်တောင်ရှိတယ်ဘုရားကဒီတိုင်းဟောတာမြတ်စွာဘုရားတန်ត្រာရှိတဲ့အကြောင်းကိုပြိဿရေဟုတ်ပထဝီတုတ်မှာရှင်းပြထားတယ်ဘာတုတ်ပထဝီဆိုတာမြေကြီးတုတ်ဟာဒီကမ္ဘာလောကကြီးမှာရှိနေတဲ့စัจ java လာကမ္ဘာလောကကြီးမှာရှိတဲ့မြေကြီးတွေကိုအကုန်လုံးတူးယူလိုက်တဲ့တူးယူပြီးတော့ပြိဿရေရေးနဲ့ရောပြီးအလုံးကလေးတွေလုံးမယ်ဇီးသီးခန့်လုံးမယ်ဘလောက်လုံးမလဲဇီးသီးလောက်လေးတွေလုံးပြီးတော့အဲ့ဒီစัจ java လာကမ္ဘာမြေကြီးမြေအလုံးတွေပုံထားပြီးတော့တန်ត្រာရှည်လားမရှိလားတွက်ကြည့်မယ်နော်ပြိဿရေအဲ့ဒီမြေကြီးတစ်လုံးယူပြီးတော့ဒါငါအမေရဲ့ဘဝတစ်လုံးချနောက်တစ်လုံးယူလိုက်ဒါငါအမေရဲ့ဘဝတစ်လုံးချငါအမေရဲ့ဘဝတစ်လုံးချစတုထအမေပင်စမအမေဘဝတရားအမေဘဝတစ်ထောင်အမေဘဝတကရေအမေဘဝအာတန်ပေါင်းများစွာအမေလို့ရည်တွက်မယ်ဆိုရင်တဲ့မြေကြီးအလုံးလေးတွေဒါကုံသွားမယ်အမေအဆက်ကုံမလားအဲ့ဒါဘာဖြစ်လို့လဲရှည်လို့မှန်တယ်နောက်ကပြိဿရာအဲ့ဒီမြေလုံးလေးတွေယူလိုက်ယူပြီးတော့ကိုယ့်ဘဝကိုပြန်တွေ့မယ်ဒါယခုဇလန်းကျွန်းဆရာတော်ဆလုံဆရာတော်ရဲ့ဘဝတစ်လုံးချနောက်တစ်လုံးယူလိုက်ဒါအရင်ဘဝတုန်းကငရဲယူရလာတယ်ပဲထားရပါတော့ပြိဿကြီးနော်ငရဲပြည်ဖြစ်ခဲ့တဲ့ဘဝတစ်လုံးချဒါဟုတ်ခါတစ်လုံးယူပြီးတခါတတိယဘဝတုန်းကနတ်ပြည်ကနတ်သားချောချောလေးဖြစ်ခဲ့တဲ့ဘဝတစ်လုံးချသရုပ်ဓဘဝတုန်းကမြမကြီးမင်းကြီးချောချောလေးဖြစ်တာလေးတစ်လုံးချအဲ့ကနေငရဲဆင်းလိုက်အတရိษံဖြစ်လိုက်လူဖြစ်လိုက်တစ်လုံးချသွားမယ်ဆိုရင်ဇလန်းကျွန်းဆရာတော်ရဲ့ဘဝတွေ့ဟာပြိဿကြီးကုံပါမလားဘာတွေပဲကုံသွားမလဲမြေကြီးအလုံးတွေပဲပုဂ္ဂိုလ်တရားဒုတိယရဲ့အတိတ်ကတန်ត្រာဖြစ်ခဲ့တဲ့ဘဝတွေကုံပါမလားအဲ့ဒါဘာဖြစ်လို့လဲတန်ត្រာရှိလို့ဒါဆိုရင်ပြိဿကြီးတန်ត្រာရှိတဲ့အကြောင်းတော့သိမသွားဘူးလားနောက်တစ်ခါမြတ်စွာဘုရားဥမာပေးပါတယ်အတုဆိုတဲ့တုတ်ဘာတုတ်လဲအတုဆိုတာပြိဿရေမျက်ရည်တုတ်ပေါ့မျက်ရည်တဲ့တို့လူသားတွေမွေးလာကြတဲ့ယခုချိန်ထိမျက်ရည်တွေမကြရဘူးလားအမေအတွက်ပူရအဖေအတွက်ပူရနောက်ဆုံးညာတိပြဿနာပေါ့ဆွေတွေမျိုးတွေအတွက်မပူရဘူးလားဆွေတွေမျိုးတွေတခုဖြစ်လို့မျက်ရည်တွေကြရတယ်ဟာစီးပွားရေးတွေအဆင်ပြေလို့မျက်ရည်တွေမကြရဘူးလားဒီဘဝကြတဲ့မျက်ရည်ကိုအများကြီးမစုထားနဲ့ဒီဘဝမှာမျက်ရည်လေးတစ်စက်ပဲစုမျက်ရည်ဘယ်လောက်စုမျက်ရည်တစ်စက်စုကိုရင်ဘဝလည်းပြိဿကြီးမျက်ရည်တစ်စက်နောက်ဘဝတကရေဘဝဂရီပေါင်းများစွာပြိဿကြီးမျက်ရည်တွေစုထားမယ်ဆိုရင်တဲ့တရားဝါတူတယောက်ရဲ့မျက်ရည်တွေဟာမဟာသမုဒ္ဒရာကြီးလေးစင်းတက်တောင်များပါတယ်မများဘူးလားအဲ့ဒါဘာဖြစ်လို့လဲသန္တရာရှိတာရှင်းမသွားဘူးလားဒုဗိဒ္ဓတွေအဲ့ဒီအတုသုံးနဲ့ပတ်သက်ပြီးတော့ဘုသူရလေးတွေလည်းနေချင်းပြောပြအောင်မယ်ဒုဗိဒ္ဓတွေလူလောကကြီးမှာမျက်ရည်တွေမကြရဘူးလားဘာကြောင့်ကြရတယ်လဲပရိယေတနာကြောင့်ပြောကြည့်ပါလူလောကကြီးမှာပြိဿရေမွေးလာကြတဲ့ဒီတိုင်းနေလို့ရမလားစီးပွားရေးတွေမရှာရဘူးလားလူမှုရေးတွေကမလုံးရဘူးလားစီးပွားရေးလူမှုရေးပညာရေးအိမ်တော်ရေးဟိုရေးဒီရေးစားတဲ့ရေးကိစ္စမှန်သမျှတွေလုံးရတယ်ပရိယေတနာရှာရဖွေရတယ်မစင်ရဘူးလားဆင်းရဲတော့ပြိဿရေမျက်ရည်တွေမကြရဘူးလားပရိယေတနာဒုက္ခကြောင့်တဲ့နောက်တစ်ခါဘာတွေဖြစ်တော့ဆိုတော့ပြိဿရေနောက်ကဒုက္ခ၃မျိုးဆက်ဖြစ်ပါတယ်ဘာ၃မျိုးဆက်ဖြစ်တော့
တောပိတ္တတွေလူလောကမှာရှိနေပါတယ်အားလုံးလည်းကြားဘူးကြပါလိမ့်မယ်မိကုံးလေးတစ်ခုမေးပေမယ်နာနာဘာဝဝိနာဘာဝကြားဘူးသလားအားလုံးကြားဘူးရဲ့လားနာနာဘာဝဝိနာဘာဝဆိုတဲ့သဘောတရားကိုတောပိတ္တတွေဘလို့များထင်သလဲပြောကြည့်ကြည့်ပါလူကြီးမိဘတွေကဘလို့သင်ခဲ့တော့နာနာဘာဝဝိနာဘာဝငငယ်တုန်းကတောပိတ္တကိုဘလို့သင်ခဲ့တော့တရေတွေတစီတွေကြောက်စရာတွေဆိုပြီးမသင်ခဲ့ဘူးလားမြမတပြည်လုံးလည်းပဲနာနာဘာဝဝိနာဘာဝဆိုရင်တရေတစီတွေလို့မထင်ဘူးလားထင်နေတယ်ဒါပေမဲ့လို့နာနာဘာဝဝိနာဘာဝဆိုတာဒုဗိဒ္ဓကြီးတရေတစီမဟုတ်ပါဘူးထပ်ရှင်းပြမယ်ပရိယေတနာဒုက္ခကြောင့်တဲ့လူလောကမှာစားဖို့တောက်ဖို့နေဖို့ဆိုပြီးဗိဒ္ဓကြီးမရှားရဘူးလားရှားရတော့ဗိဒ္ဓကြီးအင်မတန်ချစ်ခင်တဲ့မြတ်နိုးတဲ့တွေ့တာတဲ့တန်ရောစဉ်ရှိတဲ့မိဘတွေနဲ့လည်းခွဲခွာပြီးတော့မသွားရဘူးလားဘိတ်သူတွေဘလောသူတွေကော့တောင်းသူတွေမာချိုင်ဘန်ကောက်ထဲမှာအပြည့်ပဲတရားသွားဟောရင်မေးလိုက်ဘယ်ရလဲဒီတိုင်းကတင်းသားကြီးတိုင်းတိုင်းလုံးပြိတ္တကြီးခွဲခွာပြီးမနေရဘူးလားဘာကြောင့်ခွဲခွာရတယ်လဲပရိယေတနာကြောင့်ပြောကြည့်ပါပရိယေတနာဆိုတာပြိတ္တကြီးရှာရဖွေရတဲ့ဒုက္ခကြောင့်ပြိတ္တကြီးအင်မတန်ချစ်ခင်တဲ့မိသားစုတွေခွဲမသွားရဘူးလားမိတွေဖတွေဆွေတွေမျိုးတွေနောက်ဆုံးပြိတ္တကြီးရီးစားရှိအောင်ရီးစားအောင်ခွဲမသွားရဘူးလားဟိုကြမှာဖုံးပြန်ဆက်ပါမယ်ဒီလိုမလုပ်ဘူးလားအဲ့လိုပရိယေတနာဒုက္ခကြောင့်ပြိတ္တကြီးအင်မတန်ချစ်ခင်မြတ်တို့တွေ့တာတန်ရောစဉ်ရှိတဲ့ဆွေတွေမျိုးတွေနဲ့ခွဲခွာရတာကိုတဲ့ခွဲခွာရတော့ပြိတ္တကြီးဆင်းရဲသလားချမ်းသာသလားအဲ့ဒါကိုမြတ်စွာဘုရားကနာနာဘာဝဒုက္ခတဲ့ဘာဒုက္ခလဲနာနာဘာဝဆိုတာတခြားမဟုတ်ဘူးရှင်ကွယ်ကွယ်ရခြင်းဒုက္ခပြောကြည့်ပါဒုပရိသတ်တွေရှင်ကွယ်တွေကွယ်မနေရဘူးလားဦးစင်းဆိုရင်ဘုန်းကြီးဝတ်တွေကအခုဆိုရင်အသက်20ရှိသွားပြီ73နှစ်တရားဝတ်တာ33နှစ်ရောက်လာပြီအမေနဲ့9ရက်အတူတူမနေဘူးအနှစ်20ရှိပြီအမေနဲ့ပြိဿကြီးရှင်ကွယ်မနေဘူးလားအမေကသားကိုခွဲချင်မှမလားသားကောအမေကိုခွဲချင်မှမလားဒါပေမဲ့လို့ခွဲနေရတယ်မခွဲရဘူးလားပြိဿကြီးအဲ့ဒါဒုက္ခလားဒုက္ခလားတို့ပြိဿတွေလည်းပြိဿကြီးလူလောကမှာစီးပွားရေးတွေအဆင်မပြေတော့ဟိုမှာပြေးလို့ရဒီမှာပြေးလို့ရအမေနဲ့ဖေနဲ့တကွဲသားနဲ့သမီးနဲ့တကွဲပြိဿကြီးမိဘနဲ့သားသမီးနဲ့တကွဲစီကိုကွဲမနေဘူးလားအဲ့ဒါကိုဘာဒုက္ခရှင်လျက်ကွဲကွာခြင်းနာနာဘာဝဒုက္ခလိုက်ဆိုလိုက်နာနာဘာဝရှင်လျက်ကွဲကွာခြင်းတရေတစီဟုတ်သေးသလားဟုတ်ရင်လေကိုယ်တိုင်ပဲတရေဖြစ်တော့ပြိတ္တကြီးနော်ကိုယ်တိုင်ပဲပါလေတရေတွေတစီတွေဖြစ်မှာနောက်တော့ပြိတ္တကြီးအဲ့ဒီလိုစီးပွားရေးတွေသွားရှာရင်းနဲ့တနေ့တစ်ချိန်မှာပြိတ္တကြီးကိုယ်လည်းပဲအသက်မဆုံးရှုံးနိုင်ဘူးလားနောက်ကကြံရည်တဲ့ကြီးပါမှာမြို့ထဲမှာကြံခဲ့တဲ့အမေတွေဖေတွေလည်းပဲကျမ်းမာကြီးတွေချိုးတက်ပြီးတော့မသေးနိုင်ဘူးလားဆွေတွေမျိုးတွေကမသေးနိုင်ဘူးလားသေသွားတဲ့ပုဂ္ဂိုလ်တွေရောလောကမှာအများကြီးမရှိဘူးလားသူတို့တွေပြိတ္တကြီးပရိယေတနာဒုက္ခကြောင့်ရှာရဖွေရတဲ့ဒုက္ခကြောင့်သေကွဲတွေလည်းကွဲမသွားဘူးလားသေကွဲတွေကွဲတော့ဆင်းရဲသလားချမ်းသာသလားအဲ့ဒီလိုတဲ့စီးပွားရေးတွေရှာရင်းနဲ့သေကွဲတွေကွဲသွားရတဲ့ဒုက္ခကိုမြတ်စွာဘုရားကဝိနာဘာဝဒုက္ခဘာဒုက္ခလဲလိုက်ဆိုကြည့်လိုက်ဝိနာဘာဝသေလျက်ကွဲကွာခြင်းသေကွဲတွေကမကွဲဘူးလားသေကွဲတွေကွဲတော့ဗိဒ္ဓကြီးသားဖြစ်တဲ့သူသေသေးအမေဖြစ်တဲ့သူသေသေးဘသူပဲသေသေးဆွေတွေမျိုးတွေသေပြီဆိုမျက်ရည်တွေမကြရဘူးလားကြားရတာဗောဩငါသားတယောက်ငါသမီးတယောက်အမေတယောက်ဟာဆုံးသွားချပြီမျက်ရည်တွေကိုအင်းနည်းနည်းမဟုတ်ပြိတ္တကြီးအများကြီးတော့မကြရဘူးလားအဲဒီတော့နာနာဘာဝဝိနာဘာဝဆိုတာရှင်ကွယ်ကွယ်ခြင်းသေကွယ်ကွယ်ခြင်းပြောကြည့်ပါတရေတစီဟုတ်လားတို့လူသားတွေခံစားနေရတဲ့ဒုက္ခတွေဖြစ်မနေဘူးလားယခုလိုတရားနာရတော့ပြိတ္တကြီးသိမသွားဘူးလားအဲ့ဒါမြတ်စွာဘုရားရဲ့ပိဋကတ်တော်မှာရှိပါတယ်ပြိတ္တကြီးရှာဖတ်ကြည့်ပါနော်တချို့တွေသိပြီးတော့မရှင်းဘူးနာနာဘာဝဝိနာဘာဝကိုမရှင်းကြအဲ့ဒီဘာဝနှစ်ပါးနဲ့မဟုတ်နောက်တစ်ခါပြိတ္တကြီးဘာဝတစ်ပါးကြံနေသေးတယ်နောက်တစ်ပါးကတော့လိုက်ဆိုလိုက်ပါအညထာဘာဝအညထာဘာဝဆိုတာဘဝခြား၍ကွဲကွာခြင်းပြောကြည့်ပါရှင်ကွယ်ကွယ်ခြင်းသေကွယ်ကွယ်ခြင်းဘဝခြား၍ကွယ်ခြင်း
Nana Bawa Inyata Bawa Mamimala Bawa Chabi do Gwele Breda Ye, Hulu Siwa Shayene, Tapia Dua, the Dware Sujabazu. Miguel Jeda, Made Pedia, Imajamini Gavula. Tapia Dua, the video babe, one on Yodama Matibu, Diela. Bawari Chamadoula. Jana Midazu, the Angadaye, Nadami, Miru Piduarovi, Yadani, Bibarelu, only being on each other, only Yado Leve, whoever watch out on a book, Tina Baomala. Mina Baomala. Toto Breda Ye, Luanza Swizia Magamula. I don't know what Chabi or the Dudawadi Maguaya Bula. Daja, Yazabiaga, Nana Bawa, Wina Bawa, Inyata Bawa. I love a machine that Udawa, Lono, the Lube, Nabe, Jama, baby, Trace under water, maybe Nana Bawa, Shelly, Guaya, Jinsu, the Doga Lagam. Wina Bawa, Delia, Guaya, Jinsu, the Wina Bawa, Doga Lagam. Inyata Bawa, Jabido, Guaya, Jinsu, the Doga Lagam. It is the Bawa. Tomba Bawa Diadogo, Gati, the Gonswa, Madri, or Jado, Muge, Babi, Daddy. Ailo Bawa Domba Doga Diari, the Twido, Myairi, Alo Machaya Ula. Jadem Yaili, Sutame, Suyin, Maha, the Modia, listen it on Breda, Yamani Bula. Ailo Miara, Breda, Tandra, Shilula, Turula. Tandra, Shile, John Timotwabula. That's when send me, Tandra, Bajang, Shiadale, Balup Shimile. Shijinlo, Shiba de Piala. Tandra, Bajang, Shiadale, Tiana Mavetime, Tiamana and Tibamala. Tandra, Bajang, Shiadale, we know Breda, Madwaba, the Lone Neva. She the Yago, Matilo, Yojiva Shinglide. She the Yago Matilo, Tania Biome swing. Machide the Yago, Tinilo, Bago Dinile. Machide the Asura Pali. Lusura Shidala. Pogo Sura Shidala. Nasura Shidala. Jaujazura Shidala. Maima Sura Shidala. Chore Lare Sura Shidala. Taimelo Ludari Alonga, Machida, a Silogo Timinibula. A Ludiabe, Nadiabe, Quidgome, Wetagome, Jetagome, Chorabe, Larabe, Chandarabe, Sierrabe, Subido, Machide Diarigo, Ludari Alo, Nizinemia, Gaunema, Timinibula. Machide Diago, Tinide, Papinile. Machide Diago, Tinido, Tandra, Lady Rabo, Side Diago, Tin, Tandra Levamala, Side Diabale, Yogasu, Nasu, Oyala, Basule, Side Diaga, Yozu, Nazu, Kanda Ngaba, Jodaya, Nadaya, a John, a Jodaya, Hoyala Bredai, Ada the game Shula. Ari Sini, Yosu Nasugo, Dobeda Miendala, Bajibe Miendale, Lube Miene, Nabe Miene, Xiaojabe Miene, Yosu Nasulo Miendala, a John Josasa de Diari Lumia Miendala. Tasu Chindawi, a Shidiago, Dobeda de Matijabu, Diela. Shidiago, Matibu, Machide Diago, Tini, Aridia Nabajan Bapinile. Lenny de Yaswabia Kidunga Bredai. Kotala Dine, Hobaga, Pawijaga, Daisura, Toto Widi. Kotala Miniga, Kotala Daima, Ocho de Pawijaga, Daima, Kotala Mini, Swim Yuri, Parishido. Swim Yoga Bredai, Mini Menda, a Yao Tone, she, Palaushi. Pawijaga, Daima, Menda, Yao Tone, she. Mena ya don't say Breda Yetini Dokama, Balo the Le Sudo, Tanya Dokama Boli. Dogazatu and Lady Miari Gonyu, Tausiari Breda Yeti Boli, Sayiri Agono you, Amutami Tiago Colari. Pietan Sama, Padule? Pietan Sama, Udimiago call, we may not don't take long, don't say long ha.
မြင်းတွေပေါ်မှာတက်ပြီးစားကြရတယ်တောက်ကြရတယ်လှန်နေလေးတွေများတွေနဲ့ပေါ့မင်းသားဆိုတော့လေခမ်းပြောင်းပြောက်ပေါ်ပြိတ္တကြီးသူတို့မှာပြိတ္တကြီးမင်းသားဆိုတော့အာနာမရှိဘူးလားရှိတော့ပြိတ္တကြီးမင်းသားဘယ်သူမှလူမထင်ဘူးအဲ့ဒီမဲ့တောကစားထွက်လာတယ်တဏီကုံတောကစားထွက်တောထဲမှာတွေ့တဲ့သမင်းတွေတရေတွေယုံတွေကြောင်တွေအကုန်လိုက်ပြစ်ပြီးတော့ရတဲ့အသားတွေကိုမီးတွေနဲ့ကင်းပြီးပါတဲ့အရက်တွေနဲ့ညမှာတောက်ကြစားကြစားပြီးတော့ဆောတော့ငါပါလာတဲ့မော်ရယ်ကဲပြည်တန်စာမတယောက်နဲ့ညမှာပြိတ္တကြီးပျော်ပါကြတယ်ဘာလို့ကြလို့တညလုံးမူးကြယူကြပျော်ပါကြပေါ်ပြိတ္တကြီးပျော်ပါပြီးည7 နာရီတကောင်ကျော်တော့မူးပြီးတော့မင်းသားအယောက်30လုံးအိပ်ပျော်သွားတယ်ဘာဖြစ်သွားတော့အိပ်ပျော်သွားတော့သူတို့ခေါ်သွားတဲ့ပြည်တန်စာမမော်ရယ်ကဲမှာဘာလို့တော့မင်းသားတယောက်ရဲ့ပစိုးချွတ်ပြီးတော့ပစိုးချွတ်တာတော့ဟိုကမသိဘူးဘယ်တော့မူးလဲမမူးတယ်လဲဆိုတော့ပြိတ္တကြီးပစိုးတို့ကိုချွတ်ပြီးတော့ဘာလို့တော့ဆိုမင်းသားအယောက်30လုံးမှာပါတဲ့ရွှေတွေငွေတွေကြောက်တံပရမ ्या တွေအကုန်လုံးဆွဲချွတ်တရားမှဘာမှမထားခဲ့ဘူးအကုန်လုံးဆွဲချွတ်ပြီးတော့ပစိုးတစ်ခုတည်းထုတ်ပြီးတော့စောတော့ကပြည်တန်စာမှာခေါင်းပေါ်ရွက်ပြီးတော့ထွက်ပြေးတယ်တိုးတွေကနေထွက်ပြေးတယ်မနက်ကမိုးလင်းလာတော့မင်းသား30လုံးကြည့်လိုက်တာသူ့ကြည့်လဲဘာမှမရှိကိုကြည့်လဲရှိသေးသလားရွှေတွေငွေတွေဘာမှမရှိတော့ဟာငါတို့ဟာတွေဘီယူသွားတော့လိုက်ရှာစမ်းဆိုပြိတ္တကြီးရှာကြည့်လိုက်တော့စောတော့ကခေါ်လာတဲ့ပြည်တန်စာမှာပျောက်မနေဘူးလားဒီကောင်မယူလာပဲဖြစ်မယ်တဲ့ဒီမိမငါတို့ပစ္စည်းတွေယူသွားတယ်ငါတို့ကိုကြောသွားတယ်နော်အဲ့တော့ကဲမြင်းမော်အားလုံးတဲ့လေးတွေများတဲ့အကုန်ပြင်ဓာတ်တွေပြင်ပေါ့ပြိတ္တကြီးလှန်နေပြင်ပြီးဒီမိမကိုရှာမယ်တွေ့ရင်တတ်မယ်တွေ့ရင်ဘာလုပ်မလဲမင်းသားဆိုတော့တတ်လို့မရဘူးလားရတယ်တွေ့ရင်တတ်မယ်ဆိုမနက်ကမိုးလင်းတွေကဘာမှမစားဘူးပြိတ္တကြီးတောထဲမှာတဲ့မြင်းနေနဲ့အဲ့ဒီအမျိုးသမီးတယောက်ကိုလိုက်ရှာတာအမျိုးသမီးကိုရှာတယ်ဘာကိုရှာတော့ရှာရင်နဲ့မနက်က9 နာရီ10 နာရီ17 နာရီ12 နာရီထိုးတော့နောက်ဆုံးတော့ပြိတ္တကြီး1 နာရီဝန်းကျင်ရောက်မြတ်စွာဘုရားကလည်းအဲ့ဒီတောထဲမှာပြိတ္တကြီးနေတန့်စင်ပြီးတစ်ပင်ကြီးတစ်ပင်အိမ်အရိပ်မှာမြတ်စွာဘုရားကဇန်သမပတ်ဝင်စားနေဘာလို့နေတော့ဇန်သမပတ်ဝင်စားနေတဲ့မြတ်စွာဘုရားကိုပြိတ္တကြီးသူတို့ကဘွားကနေတစ်ပင်ကြီးအောက်မှာသွားတွေ့တော့ဗိုက်တရားလဲစားဒေါသတွေရလဲဖြစ်ဒေါသမီးတွေသူတို့ရှင်ထဲမှာလောင်မနေဘူးလားဘသူကိုလောင်နေတာလဲအမျိုးသမီးတယောက်ကိုဟုတ်ရဲ့လားအဲ့လိုဒေါသမီးတွေလောင်တော့မြတ်စွာဘုရားတွေ့တော့မြတ်စွာဘုရားမြင်တော့လေသူတို့မနေနိုင်ဘူးဝင်ပြီးတော့ရှ िख ိုးတယ်ပေါ့ရှ िख ိုးတော့မြတ်စွာဘုရားကမိန့်တယ်မင်းတို့ကောင်းနေဘယ်ကလာတော့မြတ်စွာဘုရားတဲ့တပည့်တော်တို့နော်တောထဲမှာလိုက်ရှာနေတယ်ဘာရှာတယ်လဲမိမကိုရှာနေတယ်ဗျာပြိဿကြီးဘာကိုရှာနေမိမတရားကိုရှာနေတယ်ဆိုတော့မြတ်စွာဘုရားကအဲ့ဒီမင်းသား3ချိန်လေးကိုနေပါအောင်ကွာတဲ့မင်းတို့ရှိတဲ့ဓာတ်တွေလှန်နေလက်နဲ့တွေအကုန်ချလိုက်ငါဘုရားပြောတဲ့စကားလေးနဲ့ချင်းနားထောင်စမ်းပြန်ပြောစမ်းမင်းတို့ဘာရှာတာလဲဆိုတော့မိမကိုရှာပါတယ်ဗျာမင်းတို့ကွာတဲ့မင်းသား3ချိန်တဲ့မရှိတဲ့မိမကိုရှာမနေပါနဲ့ကွာအဲ့ဒါတရားပဲအဲ့ဒါဘာလဲပြိတ္တမရှိတဲ့မိမကိုရှာမနေပါနဲ့မြတ်စွာဘုရားကအဲ့ဒီတိုင်းမိတ်လိုက်အဲ့ဒီတိုင်းမိတ်လိုက်တော့ပြိတ္တကြီးမင်းသား3ချိန်ကမြတ်စွာဘုရားဘာပြန်ပြောလဲဆိုတော့မြတ်စွာဘုရားတဲ့ဘယ်နဲ့မရှိရမှာလဲဗျာရှိတာပေါ့တဲ့ညတော်ကတော့တပည့်တော်တို့နဲ့ပြောကြပါကြသေးတယ်တပည့်တော်တို့ပစ္စည်းတွေယူပြီးထွက်ပြေးတာဗျာတဲ့မင်းသား3ချိန်ကလည်းရှိတယ်ပြောမနေဘူးလားမြတ်စွာဘုရားကလည်းမရှိတာကိုရှာဝင်ရလို့မိတ်မနေဘူးလားမင်းသား3ချိန်ကဘယ်ဘက်ကနေပြောနေတာလဲတန်မုတိဘက်ကပြောတယ်ပြောကြည့်ပါတန်မုတိဘက်ကကြည့်မယ်ဆိုရင်တော့မိမဆိုတာမရှိဘူးလားယောက်ျားဆိုတာမရှိဘူးလားချမ်းသာတာလည်းရှိတယ်ဆင်းရဲတာလည်းရှိတယ်ရှင်ပြန်လည်းရှိတယ်တရောင်းစားလည်းရှိတယ်အကုန်ရှိတယ်မြတ်စွာဘုရားကပြိဿကြီးဘယ်ဘက်ကနေမိတ်နေတာလဲပရမတ္ထဘက်ကပြောကြည့်ပါပရမတ္ထဘက်ကကြည့်မယ်ဆိုရင်မိမဆိုတာရှိသေးသလားဘာပဲရှိယုံအစုနာအစုပဲရှိတယ်မိမဆိုတာလည်းခန္ဓာ၅ပါးကြောင့်ဖြစ်လာတာမဟုတ်ဘူးလားခန္ဓာ၅ပါးကြောင့်ဖြစ်လာတဲ့ယုတ်တရားနာတရားပဲရှိတယ်အကြောင်းအကျိုးပဲရှိတယ်မိမဆိုတာရှိသလားမြတ်စွာဘုရားမိန့်တာကပရမတ္ထဘက်ကမိန့်နေတယ်မင်းသား3ချိန်ကတန်မုဒိဘက်ကပြောမနေဘူးလားပြောနေတော့ပြိဿကြီးအဲ့ဒါမြတ်စွာဘုရားကမင်းတို့ကွာတဲ့မရှိတဲ့မိမကိုရှာမနေပါနဲ့ဟောပါလဲရှိတယ်ဗျာတဲ့မရှိပါဘူးမင်းသားတို့တဲ့မင်းတို့ရှင်တဲ့ကိုမင်းတို့လှမ်းကြည့်လိုက်ကြစမ်းတဲ့မြတ်စွာဘုရားအဲ့ဒီမှာဆွဲပြီးတရားဟောတာဆွဲပြီးဘာလို့တော့မင်းတို့ရှင်တဲ့ကိုမင်းတို့လှမ်းကြည့်လိုက်စမ်းတဲ့အိဋ္ဌိအာရဘရာဂောဥပ္ပစ္စတိဒေါမနတံဥပ္ပစ္စတိ
တဲ့အဲ့ဒါပဋ္ဌာန်းဒီအဲ့ဒီအာရဘမိမတရားကိုအကြောင်းပြုပြီးတော့ရာဂောဥပ္ပစ္စတိမင်းတို့ရဲ့ရင်ထဲမှာညတုန်းကရာဂမီးတွေလောင်ခဲ့တယ်ကွာတဲ့မင်းတို့ရင်ထဲကိုလှမ်းကြည့်လိုက်မီးဟုံးဟုံးတောက်လောင်နေတယ်ဘာတွေဖြစ်နေလဲညတုန်းကမလောင်ခဲ့ဘူးလားဘာမီးတွေလောင်ရာဂမီးတွေလောင်ခဲ့တယ်တဲ့ယခုလည်းပဲအဲ့ဒီမိမကိုအဲ့ဒီအာရဘမိမကိုအကြောင်းပြုပြီးတော့မင်းတို့ရဲ့ရင်ထဲမှာယခုအဲ့ဒီမိမကိုတတ်မယ်ဖြတ်မယ်ဆိုပြီးတော့ဒေါသောဥပ္ပစ္စတိဒေါသမီးတွေလည်းပြိဿကြီးလောင်မနေဘူးလားရာဂမီးတွေလည်းလောင်ဒေါသမီးတွေလည်းလောင်ရာဂမန်ဒေါသမန်ကိုသိရလားမသိပဲမိမတရားကိုလိုက်ရှာမနေဘူးလားအဲ့ဒီလိုဘာမှမသိတာကမင်းတို့ရင်ထဲမှာမောဟမီးတွေလောင်နေတယ်ဗာမီးတွေလောင်မင်းတို့မင်းသားဆိုပြီးတော့ငါတို့တတ်လို့ရတယ်ဖြတ်လို့ရတယ်ဆိုပြီးတော့မာနမီးတွေကိုပြိဿကြီးလောင်မနေဘူးလားပြောမယ်ဆိုရင်တော့မိဆက်တစ်ပါးတည်းမကဘူးဝက်တောင်ကြော်သွားအောင်မေအဲ့ဒီတော့မင်းတို့ရင်ထဲလှမ်းကြည့်လိုက်စမ်းမင်းသားသုံးချိန်မိမတရားကိုအကြောင်းပြီးတော့ရာဂမီးတွေလောင်နေတယ်ဒေါသမီးတွေလောင်နေတယ်မောဟမာနဆိုတဲ့မီးတွေလောင်နေတယ်တဲ့အဲ့ဒီမီးတွေကိုမင်းတို့ငြိမ့်သက်နိုင်ရင်ကောင်းမယ်မငြိမ့်သက်နိုင်ရင်ကောင်းပါမလားတကယ်တော့မင်းတို့ဖြစ်တဲ့နာကအိဋ္ဌိအာရဘမိမကိုအကြောင်းပြုပြီးတော့ဒါနံဒေတိသီလသမာဓိယတိဥပောဒရကမ္မကရောတိမိမတရားကိုအကြောင်းပြုပြီးမင်းတို့ရင်ထဲမှာဖြစ်တဲ့နာကဒါနတွေပြုတဲ့နေသီလတွေစောင့်တည်တဲ့နေတရားတွေပြိဿရေမနာသင့်ဘူးလားတို့ပြိဿလည်းဒီလိုမဖြစ်သင့်ဘူးလားအကြောင်းပြုခြင်းရဲ့နောက်မှာပြိဿရေအကုသိုလ်တွေဖြစ်ရင်ကောင်းမှာမလားအကြောင်းပြုခြင်းရဲ့နောက်မှာကုသိုလ်တွေဖြစ်ရင်မကောင်းဘူးလားပြိဿရေဆိုကြပါစို့လူငယ်2ယောက်ပေါ့လေချစ်ကြိုက်နေတဲ့ကောင်လေးကောင်မလေး2ယောက်ရှိတယ်ဆိုကြပါစို့ကောင်မလေးကဥပုံနေ့မှာဘုန်းကြီးเจ้าကိုသွားပြီးတော့တီလာယူတယ်ဆိုပါစို့ကောင်ကလေးကလည်းမတွေ့ရမနေနိုင်ဘူးဆိုရင်ပြိဿရေဘုန်းကြီးเจ้าကိုလိုက်မသွားဘူးလားတတိဒီပဲ तू ကတီလာယူခြင်းရဲ့လားတရားကောနာခြင်းရဲ့လားဘာဖြစ်ရှင်လို့လိုက်တာလဲသူ့ကောင်မလေးတွေ့ခြင်းလို့ကိုပြိဿရေဘုန်းကြီးเจ้าကိုလိုက်မသွားဘူးလားအဲ့ဒီတော့အကြောင်းပြုတာကကောင်မကလေးဟုတ်ရဲ့လားပြိဿအကြောင်းပြုတာကအိဋ္ဌိအာရဘမိမကိုအကြောင်းမပြုဘူးလားကောင်မလေးကိုအကြောင်းပြုပြီးတော့သူလည်းပဲကြောင်ကြရတရားနာပြိဿတဲ့ဝင်ပြီးသူ့ကောင်မလေးမြင်နိုင်တဲ့နေရာကနေလက်ဦးလေးချီပြီးကြောင်ကြရတရားမနာဘူးလားသီလလေးလည်းမဆောက်တည်ဘူးလားဘာပဲပြောပြောတည်ငါကုသိုလ်လေးတော့ရမသွားဘူးလားတကယ်တော့စိတ်စေနာပြိဿကြီးပါလို့လောက်တာလားမပါလို့လောက်တာလားအဲ့ဒီတော့ဟောမပါတော့လည်းပဲပြိဿကြီးမိမကိုအကြောင်းပြုပြီးတော့ကောင်းမှုယူတတ်မယ်ဆိုရင်စောတော်ကရည်စား2ယောက်လုံးကုသိုလ်တွေမရဘူးလားဟုတ်ပြီနော်တို့ပြိဿကိုကုသိုလ်ယူတတ်အောင်ပြောတာယခုလည်းပဲမြတ်စွာဘုရားကမင်းတို့မိမတရားကိုအကြောင်းပြုပြီးတော့ကွာဒါနသီလဘာဝနာတွေဖြစ်မယ်ဆိုရင်မင်းတို့မိတွေငြိမ့်မယ်မဖြစ်ဘူးဆိုရင်တော့မိတွေကဆက်ပြီးတော့တဟုံးဟုံတောက်လောင်လိမ့်မယ်ဒီနားမှာရှင်းမယ်ဆိုရင်တော့အများကြီးရှင်းကြတယ်ဟုတ်ပင်လေတောင်ကြီးပါလေးတရားမှာတရားသွားဟောဇလန်းကျွန်းဆရာလွန်ခဲ့သော3နှစ်ကတရားသွားဟောတော့ပြိဿကြီးဒီတရားပွဲကိုအကြောင်းပြုပြီးတော့ဝေယဝိဇ္ဇအဖွဲ့တွေရှိတယ်ဝေယဝိဇ္ဇအဖွဲ့တွေထဲမှာမျိုးသမီးတွေလည်းပါတယ်မျိုးသားတွေလည်းပါကာလာသားကာလာသမီးတွေအဲ့ဒီမှာမျိုးသမီးတယောက်ကဘာလို့တုံးဆိုတော့ကာလာသားတယောက်ကိုပြောတယ်ဟေးတဲ့ငါတို့ဇလန်းဆရာတော်ဇလန်းကျွန်းဆရာတော်တရားပွဲ3ညလုပ်မယ်တဲ့3ညပြီးရင်တဲ့ငါတို့တွေတဲ့ညနော်ထမင်းချက်စားကြမယ်ဒီဘက်မှာပြိဿကြီးအလေးထားမရှိဘူးလားထမင်းချက်စားမယ်တဲ့ရော့တဲ့ကြက်3កောင်ယူသွားတယ်ကြက်ကိုအုပ်ထားတယ်တရားပွဲပြီးရင်ကြက်ကိုတတ်ပြီးတော့ဘာလုပ်မလဲပြိဿကြီးအကြောင်းပြုတာကဘာကိုအကြောင်းပြုလဲတရားပွဲကိုအကြောင်းပြုလိုက်တယ်ကြက်ကိုတတ်ပြီးတော့သမင်းချက်စားမယ်ဆိုတော့ဘာဖြစ်သွားလဲအကုသိုလ်ဖြစ်မသွားဘူးလားလောကမှာပြိဿကြီးဒါအကျိုးတော်ဆောင်ဝေယဝိဇ္ဇဖွဲ့တွေလည်းပဲဒီသဘောတရားလေးတွေမသိသင့်ဘူးလားကိုလုံနေတာကကုသိုလ်ဘဝမှာအကုသိုလ်ဖြစ်မသွားဘူးလားအဲ့ဒီလိုပြိဿကြီးကုသိုလ်အကြောင်းပြုပြီးတော့အကုသိုလ်ဖြစ်မယ်ဆိုရင်ကောင်းပါမလားမကောင်းဘူးဒါလေးတွေလည်းမှတ်ခဲ့အဲ့ကျတော့စောတော်ကကလာသားတယောက်ကတော့အသိပညာရှိတော့ဟာတဲ့ငါတို့ကတရားပွဲလုပ်တာတဲ့ကြက်တက်မယ်ဆိုရင်ငါတို့မသိလျော်ဘူးတဲ့ငါတို့ဝေယဝိဇ္ဇအဖွဲ့တွေဒါလုံးဝမသိလျော်ဘူးငါတို့တွေရှိတာလေးပဲဝယ်ချက်စားရအောင်ဟောဒါဆိုရင်အပြစ်ကင်းမသွားဘူးလားဒီလိုလုပ်ရမန္တလေးမှာလည်းတရားတစ်ပွဲကြုံခဲ့ပါတယ်ဇလန်းကျွန်းဆရာတော်မိနစ်တုန်းကသွားဟောတယ်တရားပွဲစီစဉ်တဲ့ပုဂ္ဂိုလ်တွေကိုတဲ့ပြိဿကြီးဘာလုပ်ပြရတယ်လဲဆိုရင်ပြောတော့လေတော်တော်ရှက်ဆရာတော်ကောင်းပါတယ်ပြောတော့ပြောဦးမယ်တိတ်တော့မကျင်တတ်ဘူးရှင်ထဲမှာတရားပွဲတပွဲကိုပြိဿကြီးတကာတယောက်ကပင့်တယ်တကာတယောက်ကသူ့ဘုန်းကြီးကိုပင့်မယ်သူ့ဘုန်းကြီးကိုပင့်ပြီးတော့နာမယ်ဆိုရင်အဲ့ပင့်တဲ့တကာကဒီတရားပွဲဖြစ်မြောက်ရေးအဖွဲ့ကိုပြိဿကြီးတဝိုင်းစာကျွေးရဘယ်လောက်စာကျွေးရတ
ကြားလို့မှကောင်းရဲ့လားတဝိုင်းစာဆိုတာရိုးရိုးမဟုတ်ဘူးနော်ပြိဿကြီးတရားပွဲပြီးသွားရင်တဲ့ဟုတ် restaurant မှာစားတောက်ဆိုင်မှာဘီယာတွေဘာတွေနဲ့ပြိဿကြီးတဝိုင်းစာဂောဘကလူကြီးများကိုအကျိုးတော်ဆောင်အဖွဲ့တွေကိုအခမ်းရပါတယ်နားကြားလို့မှကောင်းရဲ့လားအေးအဲ့ဒီတိုင်းနေပြိဿကြီးအကြောင်းပြုတာကဘာကိုအကြောင်းပြုလဲလုံနေတာကကုသိုလ်လားအကုသိုလ်လားဒါမျိုးဆိုရင်ကောင်းရဲ့လားဒါတွေလည်းဒုဘိကပရိသတ်တီသိတဲ့နေမသိတဲ့ဘူးလားယခုလည်းပဲပရိသတ်ကြီးဆောင်းကမင်းသားသုံးချိတ်ပြန်ဆက်လိုက်မင်းတို့မိန်းမတယောက်ကိုအကြောင်းပြုပြီးတော့ရာဂဒေါသမောဟမိတွေလောင်နေမယ်ဆိုရင်ပရိသတ်ကြီးကောင်းမှာမလားမကောင်းဘူးကွာတဲ့မင်းသားသုံးချိတ်မင်းတို့ကြည်လိုက်တဲ့တကယ်တော့မင်းတို့ဟာအရှိတရားကိုမသိလို့ဒီလိုလိုက်ရှာနေတာအရှိတရားကိုသိလို့လားမသိလို့လားမသိလို့လိုက်ရှာနေတာတကယ်တမ်းရှိတာကမိမဆိုတာမရှိဘူးကွာတဲ့ရုပ်အစုနံစုပဲရှိတယ်ခန္ဓာ၅ပါးပဲရှိတယ်အကြောင်းတရားအကျိုးတရားပဲရှိတယ်နောက်ဆုံးတော့ဖြစ်ချင်းပြက်ချင်းဆိုတဲ့သဘောတရားလေးပဲပြိဿကြီးမရှိဘူးလားဒါပဲရှိတာမိမဆိုတာများရှိသလားယောက်ျားဆိုတာများရှိသလားအေးအဲ့ဒီတော့မရှိတဲ့အရာကိုမင်းတို့မရှိတဲ့တရားကိုရှာမနေပါနဲ့ရှာမနေကြပါနဲ့ရှိတဲ့ရုပ်စုနံစုကိုသာမင်းတို့ရဲ့နှလုံးသားထဲမှာမင်းတို့ရဲ့ခန္ဓာကိုယ်မှာစိုက်ကြည့်လိုက်ပါဆိုတော့မင်းသားသုံးချိတ်ဟုတ်တာပဲတဲ့ပြိဿကြီးဟုတ်မနေဘူးလားငါတို့ကမရှိတဲ့မိမကိုသွားရှာနေတာတကယ်တမ်းရှိတာရုပ်စုနံစုသူလည်းယုတ်တရားနံတရားငါတို့မှလည်းယုတ်တရားနံတရားဖြစ်ချင်းပြက်ချင်းပါပဲလားဆိုပြီးမြတ်စွာဘုရားရှေ့မှာပြိဿကြီးတထိုင်နဲ့မိမိရဲ့ကိုယ်တွင်းမှာပြိဿကြီးတရားရှုမှတ်လိုက်တာအာလုံးအယောက်30လုံးသောတာပန်တက္ကရာကံအနာကံ3ဆင့်ဖြစ်သွားတယ်ဘယ်နှဆင့်ဖြစ်သွားဘဂဝါတော်ဘုန်းတော်ကြောင့်ဆုံးတော်ကောင်းနဲ့ပြည့်စုံတော်မူတဲ့ဘုရားရှင်ကိုတော်မြတ်ရဲ့ဒေသနာပရိယောတာနေရှိတရားနဲ့မရှိတရားလို့ဟောကြားထားတဲ့ဒေသနာဏီကုံဆုံးတဲ့အခါမှာဒေသတော်မင်းသားသုံးချိန်တို့သည်ဝိသောဝအတိအတိသောတာပတ္တိဖလံသောတာပတ္တိမဉ္ဇဉ်ဘုံညာတဂရဂာမိမဂ္ဂဖလံတဂရဂာမိမဉ္ဇဉ်ဘုံညာအနာဂာမိမဂ္ဂဖလံအနာဂာမိမဉ္ဇဉ်ဘုံညာတို့ပါပုဏီကောင်းစွာမဲ့သွေးဆက်ရောက်ခဲ့လေတော့တည်းတန်တရာဘာကြောင့်ကျင်လည်ရတယ်ဆိုတာသိသွားပြီလားဘာကြောင့်ကျင်လည်ရတယ်လဲအရှိတရားကိုမသိလို့တနည်းအားဖြင့်ပြောရင်မရှိတရားကိုသိနေလို့ဟုတ်ပြီနော်ဒါဆိုရင်တန်တရာဘယ်နှပါးရှိတယ်လဲဆိုရင်ဘယ်လိုဖြေမလဲ only 2 နှစ်ပါးပြောကြည့်ပါတန်တရာသူဂတိတန်တရာနဲ့ဒုက္ခတိတန်တရာပြောကြည့်ပါသူဂတိတန်တရာဆိုတာလူပြည်ရဲ့နတ်ပြည်6ဓာတ်ရဲ့မြမပြည်20ရဲ့အာလုံး20နဲ့မှ9ဘုံအဲ့ဒီ29ဘုံကိုပြိဿကြီးဘာတန်တရာလို့ခေါ်သူဂတိတန်တရာလို့ခေါ်ပါတယ်ဒုက္ခတိတန်တရာဆိုတာကတော့ငရဲတိရစ္ဆာန်ပြိတ္တာအတုရကဲအပယ်4ဘုံကိုဘာလို့ခေါ်ဒုက္ခတိတန်တရာလို့ခေါ်ဒုပရိသတ်တွေယခုဘယ်တန်တရာမှာကျင်လည်နေကြသလဲအနတ္တတရားလာပြီထင်တယ်တရားကတော့ဟုတ်ကောင်းပြီအနတ္တကတော့မိုးကတော့လာပြီပရိသတ်ရေမိုးရွာရင်လည်းနာမလားတရားဝယ်ပြီးမှပြန်မလားထပြေးမလားမိုးရွာလို့ထပြေးရင်မြတ်စွာဘုရားရဲ့အနတ္တကိုလက်မခံတဲ့ပုဂ္ဂိုလ်တွေအတ္တသမားတွေဟုတ်ပြီနော်ထပြီးတော့မပြေးဘဲနဲ့တရားနာတဲ့ပုဂ္ဂိုလ်တွေကမြတ်စွာဘုရားရဲ့အနိစ္စဒုက္ခအနတ္တတရားကိုလက်ခံသောယုံကြည်သောပုဂ္ဂိုလ်တွေတခါတည်းခြိထားမှရမှာဟုတ်ရလားပြိဿကဲဒုပိဋ္ဌတွေကလူပြည်ရောက်လာတော့ပြိဿကြီးဘာတန်တရာကျင်လဲသူဂတိတန်တရာမှာကျင်လဲမနေဘူးလားလိုက်ဆိုလိုက်ပါမခေါ်ပဲလားငါတို့မှာလူပြည်လောကလူတို့ရွာဒုပိဋ္ဌကြီးကိုလူပြည်ကိုဘသူကခေါ်တော့မခေါ်ပဲရောက်မလာဘူးလားမခေါ်ပဲလားငါတို့မှလူပြည်လောကလူတို့ရွာလိုက်ဆိုလိုက်လူပြည်အလားကိုဗလာဘယ်ကမှလည်းမသိပါလူပြည်ရောက်လာတာဘယ်ကမှငေါသိသလားငရဲပြည်ကလာမှန်မသိနတ်ပြည်ကဆင်းလာမှန်တိရစ္ဆာန်ဘုံဘောကတက်လာမှန်သိ
သိရလားလူပြေလားကိုဗလားဘေကမှလည်းမသိပါလူပြေလာတော့ကခန္ဓာကိုယ်မှာကောဘာတွေပါခဲ့တော့အဝတ်တစ်ထည်ကိုယ်တစ်ခုရောပါသလားရွှေတွေငွေတွေရောပါသလားမပါခဲ့ဘူးလိုက်ဆိုလိုက်မခေါ်ပဲလားငါတို့မှာလူပြည်လောကလူတို့ရွာလူပြည်အလားကိုဗလားဘေကမှလည်းမသိပါလူပြည်ကြီးမှာစီးကြိုတာတဏှာသမုဒယတန်ရောစဉ်ပါလူပြည်ကြီးမှာပြိဿရေဘာတွေကစီးကြိုနေတယ်လဲဒါငါသားပဲငါသမီးပဲဆိုအမေတွေကပြိဿရေတဏှာတွေသမုဒယတွေနဲ့မချိလိုက်ဘူးလားသားတွေသမီးရတယ်ဒါငါအမေပဲငါအဖေပဲချစ်ရမှာပဲဆိုပြီးတဏှာသမုဒယတွေဖြစ်မသွားဘူးလားအဲကြောင့်မလို့လူပြည်ကြီးမှာစီးကြိုတာတဏှာသမုဒယတန်ရောစဉ်ပါလူပြည်ရောက်စဉ်တွေ့ခုံမင်းချစ်ကျွမ်းဝင်၍ပြောနေတာလူပြည်ရောက်တော့ပြိဿရေတူးနဲ့တူးတယောက်နဲ့တယောက်ပြိဿရေချစ်ကျွမ်းဝင်ပြီးပြောမနေဘူးလားလူပြည်မှာပြိဿရေတူးနဲ့တူးတယောက်နဲ့တယောက်တန်ရောစဉ်တွေကိုဖြစ်မနေဘူးလားဖြစ်နေတယ်အဲဒီလိုဒုပိဿတွေလူပြည်ကြီးကိုရောက်လာတဲ့အခါမှာတဲ့လူပြည်တစ်ခေါက်ရောက်ဖို့ဟာလွယ်ပါမလားမလွယ်ဘူးမြတ်စွာဘုရားကသုက္ကတိဘုံနဲ့ဒုက္ခတိဘုံဆိုရင်တဲ့သုက္ကတိဘုံမှာကျင်လည်တဲ့တရားတွေဟာနည်းနည်းကလေးပဲရှိတယ်ဘယ်လောက်ပဲရှိတော့နည်းနည်းကလေးပဲပြိဿကြီးဖြစ်မနေဘူးလားမြတ်စွာဘုရားတနေ့သောအခါမှာယဟန်တန်ဃာတော်ရှင်သူမြတ်တွေကိုတရားဟောပါတယ်ကျောင်းရှိမှာယဟန်တန်ဃာတော်ရှင်သူမြတ်တွေအကုန်လုံးကြွကြယဟန်တန်ဃာတော်ရှင်သူမြတ်တွေကြွလာမြတ်စွာဘုရားကမတ်တရယဟန်တန်ဃာတော်ရှင်သူမြတ်တွေကအားလုံးမြေကြီးပေါ်မှာထိုင်တယ်ထိုင်ပြီးမြတ်စွာဘုရားဥပမာတစ်ခုပေးတယ်ယဟန်တော်တဲ့မဟာပရိမြေကြီးဘောကမြေမုံလေးနဲ့ချင်းယူပြီးမြတ်စွာဘုရားရဲ့လက်သေးပေါ်မှာတင်လိုက်ဘယ်မှာတင်လိုက်လက်တော်မှာတင်ထားပြီးတော့ယဟန်တို့ဒီမှာလန့်ကြည့်ကြစမ်းကွာတဲ့ငါမြတ်စွာဘုရားရဲ့လက်သေးပေါ်မှာရှိတဲ့မြေမုံကလေးတွေနဲ့မဟာပရိမြေကြီးပေါ်မှာရှိနေတဲ့မြေမုံတွေပြိဿရေဘယ်ဟာများတယ်လဲမဟာပရိမြေကြီးပေါ်မှာရှိတဲ့မြေမုံတွေကများမနေဘူးလားနှိုင်းရှင်လို့ကိုရပါမလားအဲ့တော့ယဟန်တရားလျှောက်တယ်ဗန္ဒီဘဂဝါဘုံတော်ကြီးတော်မူတဲ့မြတ်စွာဘုရားရဲ့လက်သေးပေါ်မှာရှိနေတဲ့မြေမုံကလေးတွေနဲ့မဟာပရိမြေကြီးပေါ်မှာရှိနေတဲ့မြေမုံတွေနှိုင်းရှင်လိုက်မယ်ဆိုရင်နှိုင်းရှင်လို့ပင်မရပါဗျာနှိုင်းရှင်လို့ရပါမလားဘယ်ကများနေတော့လက်သေးပေါ်ကယဟန်တို့တဲ့ဒီဥမာတိုင်းပဲသုက္ကတိဘုံကတရားတွေကတဲ့လူပြည်နတ်ပြည်မြမကြီးမှာရှိတဲ့တရားတွေကငါဘုရားရဲ့လက်သေးပေါ်မှာရှိနေတယ်မြေမှုန့်လောက်ပဲရှိတယ်ဘယ်လောက်ပဲရှိတော့အပယ်လေးပုံမှာကြာရောက်နေတဲ့တရားတွေကတော့မဟာပထဝီမြေကြီးလောက်ပဲများပါတယ်များမနေဘူးလားနောက်တစ်ခါပြိဿရေလူကြီးမှာလမ်းကြည့်လိုက်ပါသူတော်ကောင်းနဲ့သူယုံမှာဘယ်ကများတော့သူတော်ကောင်းကလက်သေးပေါ်ကမြေမှုန့်လောက်သူယုံမှာတွေကမဟာပထဝီမြေကြီးကတရားနာတဲ့ပုဂ္ဂိုလ်တွေကလက်သေးပေါ်ကမြေမှုန့်လောက်တရားမနာတဲ့ပုဂ္ဂိုလ်တွေကဒါနပြုတဲ့ပုဂ္ဂိုလ်တွေကကောလက်သေးပေါ်ကမြေမှုန့်လောက်သီလဆောက်တည်တဲ့ပုဂ္ဂိုလ်တွေကကောလက်သေးပေါ်ကမြေမှုန့်လောက်ဒါနသီလမပြုတဲ့ပုဂ္ဂိုလ်တွေကဒါဆိုရင်လူပြည်မှာရှိနေတဲ့လူသားတွေအားလုံးရဲ့စိတ်ကိုကြည့်မယ်ဘာကိုကြည့်မလဲစိတ်ကလေးကကုသိုလ်စိတ်နဲ့အကုသိုလ်စိတ်နှစ်ခုမရှိဘူးလားလူကြီးမှာရှိနေတဲ့လူသားတွေရဲ့ကုသိုလ်စိတ်နဲ့အကုသိုလ်စိတ်ဘယ်ဟာများမလဲအကုသိုလ်စိတ်ကကုသိုလ်စိတ်ကပြိဿရေဘယ်လောက်ပဲရှိမယ်မြတ်စွာဘုရားရဲ့လက်သေးပေါ်ကမြေမှုန့်လောက်ပဲရှိမယ်အကုသိုလ်စိတ်ကများမနေဘူးလားပြိဿရေတို့ပြိဿဒီနေ့မှာဗရဏာကြီးရှိ24 hour 24နာရီရှိပါတယ်မိုးကမရွာပါဘူးပြိဿကြီးတို့ပြိဿတမာတိစမ်းကြည့်တာဘာစမ်းကြည့်တာလဲဒီပြိဿဘိကပြိဿ9ရက်တိုင်တိုင်လောက်ထားပြီးမိုးကိုလည်းပြောနေတယ်ဆိုတော့သူက concentrate တမာတိများရသလားမရသလားစမ်းကြည့်တယ်ကောင်းကင်ဘုံမော့ကြည့်တဲ့ပုဂ္ဂိုလ်တမာတိမရဘူးနော်မော့မကြည့်တဲ့ပုဂ္ဂိုလ်ဘာဖြစ်တယ်တမာတိရတယ် concentrate ဖြစ်တယ်တနေ့မှာပြိဿရေဘယ်နာရီရှိတယ်24နာရီရှိတယ်24နာရီမှာဒိုပရိသတ်တွေကုသိုလ်စိတ်နဲ့အကုသိုလ်စိတ်ခွဲကြည့်မယ်ဒိုပရိသတ်တွေရဲ့ကုသိုလ်စိတ်ဟာ12နာရီဖြစ်မလား
ဒါနသီလဘာဝနာကုသိုလ်ကောင်းမှုလုပ်ခြင်းနဲ့စိတ်ကလေးဟာပြိဿကြီး12နာရီဖြစ်မလားဘာတွေပဲဖြစ်နေလို့လောဘစီးပွားရေးနဲ့ပြိဿကြီးလောဘလိုချင်တဲ့စိတ်တွေဖြစ်မနေရဘူးလားလောဘကလည်းပြိဿကြီးအချင်းချင်းဟိုဘက်တိုးလိုက်ဒီဘက်တိုးလိုက်ပြိဿကြီးလောဘလူမနေရဘူးလားစီးပွားရေးလုပ်တဲ့အခါမှာဟာတယောက်နဲ့တယောက်မနာလိုမှုတွေကဖြစ်မနေဘူးလားမနာလိုမှုတွေရဲ့ဝန်တုံမှုတွေရဲ့အိတ်သားတွေရဲ့မစ္စရိယတရားတွေဖြစ်မနေဘူးလားဖြစ်နေတော့နေ့စဉ်နဲ့မြပြိဿကြီးအိတ်သားမစ္စရိယလောဘဒေါသမောဟစိတ်တွေသာများမနေဘူးလားအဲ့ဒီစိတ်တွေကကုသိုလ်လားအကုသိုလ်လားအဲ့လိုအကုသိုလ်တွေများပြီးတော့ကုသိုလ်စိတ်ပေးခြင်းကမ်းခြင်းသီလစောင့်ရည်ခြင်းတရားနာခြင်းနဲ့စိတ်ကလေးကနည်းမနေဘူးလားတနေ့မှာ24နာရီမှာ12နာရီများကုသိုလ်စိတ်ဖြစ်သလား12နာရီမဖြစ်ရင်ထပ်လျှော့လိုက်မယ်6နာရီများဒုပရိသကုသိုလ်စိတ်ဖြစ်သလား6နာရီလဲဒါဆိုရင်24နာရီမှာ4နာရီဖြစ်သလား4နာရီလဲ4နာရီမဖြစ်ဘူးမဆိုပါနဲ့ပြိဿကြီးထားရပါတော့ဇလန်းဆရာတော့ဈေးလျှော့ပေးမယ်4နာရီဖြစ်တယ်လို့တော့ထားလိုက်ကုသိုလ်စိတ်4နာရီဖြစ်တယ်ကုသိုလ်စိတ်4နာရီဖြစ်ရင်နာရီ20ကဘာစိတ်တွေဖြစ်နာရီ20ကဒါဆိုရင်အဘိဓမ္မာနဲ့ပြန်ပြောပြမယ်အဘိဓမ္မာနဲ့ပြောမယ်ဆိုရင်ねတခုသောကုသိုလ်စိတ်တခဏတည်းတဲ့တဘဝသောသူဂတိဘုံဘဝကိုအကျိုးပေးပါတယ်အဘိဓမ္မာလို့ပြောတာတခုသောကုသိုလ်စိတ်တခဏတည်းတခုသောသူဂတိဘုံဘဝကိုအကျိုးပေးတယ်မြန်မာလိုပြောရရင်တော့ကုသိုလ်စိတ်တစ်ခါဖြစ်ရင်ဘိဓာကြီးဘာတစ်ခါဖြစ်ရင်ကုသိုလ်စိတ်တစ်ခါဖြစ်ရင်သူဂတိဘုံကိုတစ်ခါရောက်မယ်ဘယ်ဘုံကိုတစ်ခါရောက်ဘာစိတ်တစ်ခါဖြစ်ကုသိုလ်စိတ်တစ်ခါဖြစ်ရင်သူဂတိဘုံကိုတစ်ခါရောက်24နာရီမှာ24ချိန်ပဲထားလိုက်ပါတော့4နာရီ4ချိန်ကုသိုလ်စိတ်မဖြစ်ဘူးလား4ချိန်ဒီနေ့မှာပရိသတ်ကကုသိုလ်စိတ်ဖြစ်ရင်သူဂတိဘုံကိုနောင်အနာဂတ်တန်ត្រာမှာဘယ်နှချိန်ရောက်မလဲကြံတဲ့20ချိန်ကပရိသတ်ကြီးဘာစိတ်တွေဖြစ်အကုသိုလ်စိတ်တက္ကနာတစ်ချိန်ဖြစ်ရင်တဲ့ဒုက္ခတိအကျိုးကိုတစ်ချိန်ပေးတယ်မြန်မာလိုပြောရင်တော့အကုသိုလ်စိတ်တစ်ခါဖြစ်ရင်အပယ်ဘုံဘဝကိုတစ်ခါရောက်မယ်ဘယ်ဘဝကိုရောက်မလဲဘာစိတ်ဖြစ်ရင်အကုသိုလ်စိတ်တစ်ခါဖြစ်ရင်အပယ်ဘုံဘဝကိုတစ်ခါရောက်ဒါဆိုရင်ဒီနေ့24နာရီမှာနာရီ20ကဘာစိတ်အကုသိုလ်စိတ်နာရီ20ဖြစ်တော့ပရိသတ်ကဘယ်ကိုနာရီ20ရောက်မလဲဒါဆိုရင်4နာရီကအပေါ်နာရီ20ကဒေဥပေါ်ဟုတ်ရလားပရိသတ်ဒါဆိုရင်တို့တရားဝါတွေနေ့စဉ်မျက်စောင်းထိုးတာကသူဂတိထိုးတာဟုတ်ရလားဒုက္ခတိကိုမျက်စောင်းတွေများများထိုးမနေဘူးလားပရိသတ်ကြီးဒါလေးတွေသိဖို့မလိုဘူးလားဒါကြောင့်နဲ့လူသားတို့ရဲ့တရားဝါတို့ရဲ့ကုသိုလ်စိတ်ကလက်သေးပေါ်ကမြေမုံလောက်ပဲရှိတယ်အကုသိုလ်စိတ်ကမဟာပထဝီမြေကြီးလောက်ပဲပရိသတ်ကြီးများမနေဘူးလားဒါကြောင့်လူပြည်ကြီးမှာစီးကြိုတာတဏှာသမုဒယတန်ရောစဉ်ပန်းလူပြည်ရောက်စဉ်တွေးကုန်မင်းချစ်ကျွမ်းဝင်၍ပျော်နေတာမိဘဆွေမျိုးအမျိုးမျိုးအာကိုစရာထင်နေတာဒုဗိဒ္ဓတွေလူပြည်ရောက်လာတဲ့အခါမှာမိဘတွေဆွေမျိုးတွေကိုအာကိုစရာလို့ထင်မနေဘူးလားတကယ်တော့အဲ့ဒီမိဘတွေဆွေမျိုးတွေကအာကိုလို့ရောရရလားနောက်ဆုံးတော့တစ်ချိန်အချိန်တန်ရင်တော့တစ်ချိန်ကြရင်တော့ကိုတယောက်ပဲဖြစ်မသွားဘူးလားကိုနေကဒကမတယောက်လာလျှောက်တယ်ရှင်ဗျာတဲ့တပည့်တော်အမေဒီဖေဒီအာကိုတာသိကုန်ပြီတဲ့ညီကိုမောင်နှမတွေအာကိုတာလည်းအိမ်တော်တွေကြအိုးခွဲကုန်ပြီတဲ့တပည့်တော်မှတယောက်ပဲရှိတယ်ဟာအဲ့ဒါတရားပေါ့တရားဖြစ်မနေဘူးလားတရားဝါတွေကလူပြည်ရောက်တော့တာတွေ့ရခင်ရမရတာပါပြိဿကြီးတကယ်တမ်းတော့ဆွေတွေမျိုးတွေဆိုတာရှိရလားနောက်ဆုံးပြိဿကြီးအနှစ်ပြန်ချုပ်လိုက်ရင်ကိုတယောက်ပဲဖြစ်မနေဘူးလားဘသူအာကိုရမှာတော့ပထမညာကဒီလိုမဟောခဲ့ဘူးလားအတ္တကြီးအတ္တနောလို့ပြိဿကြီးမဟောခဲ့ဘူးလားအဲ့တော့ကိုကိုအာကိုရမှာကိုကိုတိုင်းပဲကောင်းမှုတွေလုပ်ဖို့လို့ဗာများဝမ်းနေစရာလို့တော့တရားဝါတွေတစ်ချိန်ကြရင်တော့တယောက်သေးပါဥစဉ်လည်းပဲတယောက်သေးပါပဲဟုတ်ရလားပြိဿဒီစိတ်ထားတွေထားပေးရတယ်ဒီစိတ်ထားတွေသိမှလောကရန်ကိုသိတယ်ဒီစိတ်ထားတွေသိမှသာလင်တရားကိုသိတယ်ဒါတွေမသိရင်ပြိဿရေတရားကိုသိပါမလား
အဲ့တော့မိဘဆွေမျိုးမျိုးမျိုးအားကိုးစီရထင်နေပေမဲ့လို့တကယ်တမ်းကောအားကိုးလို့ရရဲ့လားချိန်တိုင်းရင်သူတို့လည်းပဲသိရပါတယ်ကိုလည်းပဲဒါကြောင့်မိဘဆွေမျိုးမျိုးမျိုးအားကိုးစရာထင်နေတာဇနီးမယားသမီးသားထာဝရပင်မှတ်နေတာတဲ့လူပြည်မှာဇနီးမယားလင်နေသားတွေသမီးတွေထာဝရလို့မှတ်မနေဘူးလားတကယ်တော့ထာဝရကောရှိရဲ့လားချိန်တန်တော့ယောက်ျားလုပ်တဲ့သူလည်းသိရတာပဲမိန်းမလုပ်တဲ့သူလည်းသားသမီးတွေလည်းသူ့လံသူ့သွားကိုယ်လံကိုယ်သွားရတဲ့မိဘဆွေမျိုးမျိုးမျိုးအားကိုးစရာထင်နေတာဇနီးမယားသမီးသားထာဝရပင်မှတ်နေတာဥစ္စာပစ္စည်းရှုမကြီးအပြီးအပိုင်ဆွဲနေတာဥစ္စာပစ္စည်းတွေကိုဒုပိဋ္ဌတွေဆွဲလန်းမနေဘူးလားမွေးတုန်းကဘာမှမပါခဲ့ပေမဲ့လို့လူပြည်ရောက်တော့ဆွဲလန်းမှုတွေကများမနေဘူးလားဒါငါဥစ္စာဒါငါပစ္စည်းဒါတော့ငါဇနီးဒါတော့ငါလင်ဒါတော့ငါယောက်ျားဒါငါသားငါသမီးဆွဲလန်းမနေဘူးလားတရားကြဖို့ကောင်းတယ်လာတော့ကဘာမှမပါခဲ့ဘူးလူပြည်ရောက်မှပဲဆွဲလန်းနေလိုက်တာလွန်ပါလေရောမလွန်ဘူးလားလိုက်ဆိုလိုက်သူ့ကိုငါခင်ငါသူခင်နဲ့ဒုက္ခမီးတွေလောင်နေတာလူလောကကြီးမှာသူ့ကိုကိုယ်ကခင်ကိုယ့်ကိုသူကခင်မနေဘူးလားအမေကိုအဖေကမခင်ဘူးလားအဖေကိုလည်းအမေကမခင်ဘူးလားသူတို့နှစ်ယောက်ခင်ခဲ့လို့ကိုဖြစ်လာတာဟုတ်ရဲ့လားပြိဿအေးသူ့ကိုကိုခင်ကိုယ့်ကိုသူခင်ပြီးတော့ဒုက္ခမီးတွေလောင်မနေဘူးလားလောင်နေတာတဲ့ပြိဿကြီးလူလောကမှာဒုက္ခကိုမရှိဘူးဒုက္ခကြီးပါပဲဒုက္ခဆိုတာရှိရဲ့လားဒုက္ခမီးတွေလောင်နေတာလူပြည်ကိုပင်ကိုယ်အိမ်ထင်မသိရမဲ့သူပမာတဲ့လူပြည်ရောက်လာတဲ့လူသားတွေကလူပြည်ကိုကိုယ်အိမ်ထင်မနေဘူးလားတကယ်အချိန်မှာကိုသိရမဲ့ပုဂ္ဂိုလ်တော်ကိုပြိဿကြီးထင်ရဲ့လားဘသူမှသိမယ်မထင်ဘူးထင်ရဲ့လားသိမယ်မထင်တဲ့အချိန်မှာပဲပြိဿကြီးသိမသွားဘူးလားလိုက်ဆိုလိုက်ပါလူပြည်ဆိုတာနာခိုရာသန္တရာတကွေရဲ့ဇယပံဆိုကြည့်လိုက်ပါလူပြည်ဆိုတာနာကိုယသန္တရာတကွေရဲ့ဇယပံရမလားဆိုကြည့်ပါဦးဇယပေါ်မှာသူ့ပေါင်းလာအချိန်တန်တော့ခီးစရာမှာလူပြည်ဆိုတာတဲ့မြတ်စွာဘုရားကတို့တရားတွေနားခိုရာတန်တရာတကွေရဲ့ဘာကြီးလဲလူပြည်ဆိုတာအကောင်းကြီးမှတ်မနေနဲ့ဇယကြီးဇယတောင်အကောင်းမဟုတ်ဘူးဇယအစုပ်ကြီးဇယအပြက်ကြီးဒုပရိသတ်တွေလူပြည်ဆိုတဲ့တန်တရာတကွေရဇယကြီးပေါ်ရောက်မနေဘူးလားအဲ့ဒီလူပြည်ဆိုတဲ့တန်တရာတကွေရပရိသတ်ကြီးမြို့သစ်ဆိုတဲ့ဇယကြီးပေါ်မှာအားလုံးစုပြီးမနေကြဘူးလားအတူတူပါပဲလူပြည်ဆိုတာနာကိုရာတန်တရာတကွေရဇယပါဇယပေါ်မှာစုပေါင်းလာချိန်တန်တော်ခီးစရာမှာတဲ့လူပြည်ဆိုတဲ့ဇယကြီးပေါ်မှာအားလုံးစုပေါင်းနေတဲ့တရားတွေနောက်ဆုံးတော့အချိန်တန်တော့ပရိသတ်ကြီးခရီးမဆက်ရဘူးလားဘယ်ခရီးဆက်မယ်လို့ပရိသတ်ကြီးမေးမယ်ဆိုရင်ဘလို့ဖြေမလဲမသိပါသိရလားဇယဘောမှာစုပေါင်းလာချိန်တန်တော်ကြီးဇယမှာခရီးကိုမေ့အပျော်မွေ့ဇယပြက်ကသူတော်စားပမာတဲ့ထို့လူသားတွေကအဲ့ဒီလူပြည်ဆိုတဲ့ဇယပြက်ကြီးပေါ်မှာအားလုံးနေထိုင်ပြီးတော့ပြိဿကြီးကိုစိတ်ရမဲ့တန်တရာခရီးကိုမေ့မနေဘူးလားလုံးဝမသိတော့မဲ့အတိုင်းပဲမေ့နေတယ်တဲ့အဲ့ဒီလိုမေ့နေရင်တော့မြတ်စွာဘုရားကဘာနဲ့တူတော့ဆိုတော့ဇယပြက်ကသူတော်စားနဲ့တူတယ်ဘာနဲ့တူတော့တောင်းစားဆိုတာပြိဿကြီးဘာမှတွေးလဲတူတွေးဘူးဘာမှလည်းမကြံဘူးအိတ်မဲ့ဇယပေါ်မှာတက်ပြီးတော့အိတ်မဲ့အဲ့ရနိုးလို့ဗိုက်စားရင်ထပြီးတော့တောင်းမစားဘူးလားဘိုက်ဝရင်ဘာလုပ်မလဲကောင်းတာမကောင်းတာသိရဲ့လားစီးပွားရေးလူမှုရေးရောသိရဲ့လားအဲ့တော့လူပြည်မှာပြိဿရေခရီးကိုမေ့အပျော်ကိုမွေ့နေကြမယ်ဆိုရင်ဒုပရိသတ်တွေတန်တရာခရီးကိုမေ့ပြီးတော့အပျော်ရွှင်နေတာလင်ပြိဿရေမွေ့လျော်နေကြမယ်ဆိုရင်တော့ကိုဟာဘာနဲ့တူသွားပြီဇယအပြက်ကတောင်းစားနဲ့တူသွားပြီတောင်းစားနဲ့တူရင်ကောင်းမှာမလားယောနိဇက်ကငါတို့မှလာလန်းကိုသာပြန်ရမှာတဲ့အဲ့လိုခရီးကိုမေ့အပျော်တွေမွေ့နေတဲ့အခါမှာပဲပျော်နေဆဲအခါမှာပဲတဲ့တို့လူသားတွေလာလန်းကိုပြန်ရလိမ့်မယ်ဘာလန်းကိုပြန်ရမလဲလာလန်းကိုပြန်တယ်ဆိုတာသိတာပါပဲဟုတ်ရဲ့လားပြန်တော့သူမှပြန်စရာကိုအိမ်မရှိပါတဲ့ပြန်တဲ့ပုဂ္ဂိုလ်တွေပြိဿကြီးပြန်စရာအိမ်ငေါရှိရဲ့လားလူပြည်ကြီးကိုကိုယ်အိမ်လို့ပြောလို့ရသလား
နတ်ပြည်လည်းကိုယ်အိမ်ဟုတ်ရဲ့လားမြို့တစ်ကြီးရောကိုယ်အိမ်လားနောက်ဘဝမှာသေပြီးတော့ဘိန်းမြို့ကိုပြန်ရောက်မယ်လို့ပြောနိုင်သလားအဲဒီတော့လူပြည်နတ်ပြည်ဘယ်ပြည်မှကိုယ်အိမ်မဟုတ်ပါဘူးဟုတ်ရဲ့လားပြောနေဆက်ကငါတို့မှလာလန်းကိုသာပြန်ရမှာပြန်တော်သူမှပြန်ဆက်ရာကိုယ်အိမ်မရှိပါကိုယ်အိမ်ဟုထင်လူပြည်လင်ပြန်ရောက်မိမှာမသေးကြတဲ့တော်တော်ဆိုတော့ပြိဿကြီးလူပြည်ကြီးကိုကိုယ်အိမ်လို့ကိုထင်မနေဘူးလားကိုယ်အိမ်လို့ထင်တဲ့ဒီလူပြည်ကြီးကိုပြိဿကြီးနောက်ဘဝရောက်မယ်ဆိုတာသိကြပါမလားမသိကြပါဘူးကိုယ်ကံတရားအတိုင်းပဲတရားဝါတွေဘာလို့ရမလဲသွားကြရပါလိမ့်မယ်ဘာလို့ကြရမလဲသွားကြရပါလိမ့်မယ်သွားတဲ့အခါမှာပြိဿကြီးကောင်းတာလုပ်ထားတဲ့ပုဂ္ဂိုလ်တွေပဲသွားမယ်သူဂတိဘုံသွားမယ်မကောင်းတာလုပ်ထားတဲ့ပုဂ္ဂိုလ်တွေကဒုတိဘုံကိုသွားမယ်လိုက်ဆိုလိုက်ပါလူပြည်ဆိုတာနာကိုယံသန္တရာတဝိရဲ့ဇယပံဇယပေါ်မှာစုပေါင်းလာချိန်တန်းတော်ခီးစရမှာခရီးကိုမေးအပျော်မွေးဇယပြက်ကသူတော်စားဗမာယောနေစေခါငါတို့မှလာလန်းကိုသာပြန်ရမှာပြန်တော်သူမှပြန်စရာကိုယ်အိမ်မရှိပါကိုယ်အိမ်ဟုထင်လူပြည်လင်ပြန်ရောက်မည်မှာမသေးကြကဲကိုယ်အိမ်လို့ထင်တဲ့လူပြည်ပြန်ရောက်ဖို့ဟာပြိဿကြီးသိကြမလားတို့ပြိဿတွေမြတ်စွာဘုရားကတော့ဘုံဘယ်နှဘုံဟောခဲ့တယ်လဲ30ဟိုတနေ့ကပြောပြီး30ဘုံမှာဘယ်နှဘုံမြင်ခဲ့ဘူးတယ်လဲ2ဘုံပဲမြင်ဘူးပါတယ်ဘာဘုံနဲ့ဘာဘုံလဲလူဘုံနဲ့တိရစ္ဆာန်ဘုံပြောကြည့်ပါတိရစ္ဆာန်ဘုံတိရစ္ဆာန်ကဘုံလို့တာပြောတာတိရစ္ဆာန်ပြည်လို့တာပြောတာသူတို့မှာဘုံဌာနတတ်ရှိသလားလူပြည်မှာခိုပြီးတော့ကတ်မနေရဘူးလားလူတွေကျွေးတာလေးကိုမတထာရေစာလေးစားမနေရဘူးလားဆင်းရဲဒုက္ခတွေရောက်မနေဘူးလားသူတို့မှာတီးတန်ဘုံမရှိပါဘူးတကယ်တော့မြတ်စွာဘုရား30ဘုံလို့ဟောခဲ့ပေမဲ့လို့ပြိဿကြီးဒုပြိဿလူပြည်ကြီးမှာကြည်တတ်မယ်ဆိုရင်လူပြည်မှာ30ဘုံရှိတယ်လူပြည်မှာဘာရှိလဲငရဲသားနဲ့တူတဲ့လူသားတွေမရှိဘူးလားအချုပ်သားတွေထောင်သားတွေဆင်းရဲမနေဘူးလားသွားရင်တိုင်းသွားလို့ရရဲ့လားပြိဿကြီးဒုက္ခတွေအင်မတန်ရောက်တယ်ကစွန်းရွက်ရေလုံးပြုတ်ပြီးသူတို့မဝရေစာတွေစားမနေရဘူးလားအဲ့ဒီပုဂ္ဂိုလ်တွေကိုပြိဿကြီးလူငရဲသားလို့ပြောလို့မရဘူးလားဒုက္ခကြီးမှာငတ်ငတ်ပြက်ပြက်နဲ့ရှားပွေစားတောင်းနေတဲ့ပုဂ္ဂိုလ်တွေမရှိဘူးလားအမြဲတမ်းပဲစာလောင်မွတ်သိနေတဲ့အဲ့ဒီပုဂ္ဂိုလ်တွေကပြိဿကြီးဘာနဲ့တူလို့ဆိုတော့ပြိတ္တာတွေနဲ့တူတယ်ဘာနဲ့တူတော့ပြိတ္တာတွေအသူတကယ်နဲ့တူတယ်အဲ့ဒီပုဂ္ဂိုလ်တွေကိုပြိဿကြီးလူပြိတ္တာလူအသူတကယ်လို့ပြောလို့မရဘူးလားနောက်ကလူပြည်မှာပြိဿကြီးလူလောကမှာကာယဓာတ်တွေအရန်ကြမ်းတမ်းနေတဲ့ပုဂ္ဂိုလ်တွေမရှိဘူးလားဆဲလိုက်ဆိုလိုက်ဟာပြိဿကြီးအမူအရာတွေကလည်းကြမ်းတမ်းဝစီကံတွေကလည်းကြမ်းတမ်းတဲ့ပုဂ္ဂိုလ်တွေမရှိဘူးလားအဲ့ဒီပုဂ္ဂိုလ်တွေကပြိဿကြီးတရိစ္ဆာန်လိုလူတွေဘာလို့လူတွေလဲကောင်းတာကောသိရဲ့လားမကောင်းမှန်ကောသိရဲ့လားပြာပွဲမှလည်းမသိဘူးဟိုဘက်ကဆိုင်ငယ်ကိုနင်းကျတဲ့လောက်နင်းရင်နင်းသွားတာအဲ့ဒီလိုပုဂ္ဂိုလ်တွေကဘာလို့လူကြီးလဲရှင်းရှင်းလေးပဲပြိဿကြီးဟုတ်တယ်နော်တရားဝဲရှိတယ်ဟေးငါတို့ဆိုင်ငယ်လေးဖြည်းဖြည်းလေးနင်းသွားမယ်ဆိုရင်တော်သေးတာပေါ့အသိရှိတယ်ဟုတ်တယ်နော်တိရစ္ဆာန်ဘုံကတက်လာတဲ့ပုဂ္ဂိုလ်တွေကပြိဿကြီးမောဟအာမကြည့်ဘူးလားမောဟအာကြည့်လို့တိရစ္ဆာန်ဘုံရောက်တယ်တိရစ္ဆာန်ဘုံကလူပြည်ရောက်လာတဲ့ပုဂ္ဂိုလ်တွေကမောဟဖိစီးပြီးတော့တိရစ္ဆာန်အကျင့်တွေမပြောက်တဲ့အတွက်ကြောင့်တဲ့ကောင်းတာမှလည်းမသိဘူးဆိုးတာမှလည်းမသိဘူးသူတို့လှုပ်ချင်ရသူတို့ပြောချင်ရမပြောဘူးလားဒီလိုပုဂ္ဂိုလ်တွေလောကမှာအများကြီးမရှိဘူးလားအဲ့လိုပုဂ္ဂိုလ်တွေကိုတရိစ္ဆာန်လိုလူနောက်တော့ငါပြိဿရဲ့လူသားတွေလိုပဲအသိရှိတဲ့သူတွေမရှိဘူးလားဟောတရားဝဲရှိတာပဲငါတို့ကတော့ဘယ်လိုလေးသွားရင်ကောင်းပါပဲအတန်လေးကြဲကြဲပြောရင်တော့ငါတို့မသိတော်ဘူးဆိုပြီးပြိဿကြီးဒီလိုလေးတွေတွေးတဲ့ပုဂ္ဂိုလ်တွေပြုတ်တဲ့ပုဂ္ဂိုလ်တွေမရှိဘူးလားငါတို့ဆွမ်းတဲ့နေများလေးတွေကူညီမယ်ဆိုတဲ့ပုဂ္ဂိုလ်တွေရောမရှိဘူးလားအဲ့ဒီပုဂ္ဂိုလ်တွေကလူလိုလူသားတွေဘာလို့လူသားလဲနောက်တော့ပြိဿရဲ့နတ်သားနတ်သမီးနဲ့တူတဲ့လူသားတွေရောမရှိဘူးလားတရားဝဲမှာဆိုလဲအားလုံးထောက်ပံ့ကြလို့လူတန်းကြလို့နတ်ပြည်ယောက်ျောင်းတွေမလုပ်ကြဘူးလားအေးကာယအားတွေနဲ့လုပ်ကြတယ်နောက်တော့ပြိဿရဲ့ညာနာအားတွေနဲ့လုပ်ကြတယ်စိတ်ဆွမ်းအားတွေနဲ့လုပ်တဲ့ပုဂ္ဂိုလ်တွေမရှိဘူးလားဒီပုဂ္ဂိုလ်တွေသိရင်နတ်ပြည်မရောက်နိုင်ဘူးလား
ဒီလိုပုဂ္ဂိုလ်တွေကိုပြိဿရေဟောနတ်လူတွေလို့ပြောလို့မရဘူးလားနောက်တစ်ခါပြိဿရေကောင်းကင်ဘုံကဗြဟ္မာမင်းကြီးလိုပဲကြီးပွားချမ်းသာနေတဲ့ပုဂ္ဂိုလ်တွေမရှိဘူးလားဒီလိုလူတွေကိုဘာလို့လူလို့ခေါ်မလဲဗြဟ္မာလိုလူအဲ့ကြတော့အနှစ်ချုပ်လိုက်ရင်လူပြည်ကြီးမှာဘယ်နှပုံရှိတယ်လဲကြည်တတ်ရင်မြင်တယ်မကြည်တတ်ရင်အဲ့ဒီမှာငါဟာဘယ်ပုံကလာတဲ့လူလဲလို့သိဖို့မလိုဘူးလားကိုယ်ကအိမ်ရောက်မှပြန်စဉ်းစားနော်မောဟများရင်ငါဘယ်ကလူတိရစ္ဆာန်ဘဝကလာတဲ့လူလောဘကြီးရင်ငါဘယ်ကလာတဲ့သူပြိတ္တာဘုံကလာတဲ့သူဒေါသကြီးရင်ငါဟာဘယ်ကလာတဲ့သူငရဲပြည်ကလာတဲ့သူပြိတ္တကြီးတရားသဘောနဲ့မှန်းဆမယ်ဆိုရင်အားလုံးကိုမသိနိုင်ဘူးလားမမြင်နိုင်ဘူးလားအဲ့ဒါလူပြည်မှာ31ပုံအဲ့ဒီတော့ဒုပိဋ္ဌတွေယခုတရားဓမ္မတွေနာရတယ်ကြားကြတယ်ဆိုတော့ပိဋ္ဌကြီးလူလိုလူတွေနတ်လိုလူတွေဖြစ်မနေဘူးလားတိရစ္ဆာန်လိုလူတွေကတရားပွဲကိုလာပါမလားမလာဘူးအဲ့ဒီတော့လိုက်ဆိုလိုက်ပိဋ္ဌကြီးလူပြည်နတ်ပြည်ယမပြည်ကိုယ်အိမ်မဟုတ်ခဏတဖြုတ်မသေးသေးခင်နေရသည်လူပြည်ရောက်စဉ်အတိဝင်လူလိုလူတွေဖြစ်တဲ့သည်လူပြည်ရောက်စဉ်အတိဝင်နတ်လိုလူတွေဖြစ်တဲ့သည်လူပြည်ရောက်စဉ်အတိဝင်တန်တရာအတွက်ပြင်သင့်သည်လူပြည်ရောက်စဉ်ဘာဝင်ရမလဲအတိဝင်ရမယ်အတိဝင်ပြီးတော့လူလိုလူတွေဖြစ်အောင်ကြိုးစားရမယ်နတ်လိုလူတွေဖြစ်အောင်ကြိုးစားရမယ်ဗြဟ္မာမင်းကြီးလိုလူသားတွေဖြစ်အောင်လဲနောက်တစ်ခါလူပြည်မှာအတိဝင်ပြီးတော့တန်တရာရိတ်ခါတွေလည်းမပြင်သင့်ဘူးလားစဉ်းစားကြည့်လိုက်ဒုဗိဒ္ဓတွေကလူပြည်ရောက်လို့တရားနာခွင့်ရှိတာအပေပြည်ရောက်ရင်တရားနာခွင့်ရှိပါမလားအပေပြည်ရောက်နေတဲ့ဗိဒ္ဓကြီးခွေးတွေဝက်တွေကြက်တွေငှက်တွေနွားတွေဆင်းတွေမြင်းတွေကြားတွေမရှိဘူးလားတရားနာလို့ရတာမရဘူးဒါကတရားနာလို့မရတော့ဗိဒ္ဓကြီးဆွန်းတစုံကိုဒါနကုသိုလ်လုပ်ချင်လို့လှူလို့ရရဲ့လားတတိတလုံးကိုလှူနိုင်ခွင့်ရှိသလားလှူနိုင်ခွင့်လည်းမရှိဘူးလှူစရာလည်းမရှိဘူးဘုန်းကြီးကျောင်းသွားပြီးသီလစောင့်တည်ခြင်းလို့ကောစိတ်ဆံလေးတွေစောင့်တည်လို့ရမလားအဲ့တော့ဒုဗိဒ္ဓစဉ်းစားလိုက်ငါသည်လူပြည်ရောက်နေလို့သာအတိလေးရှိလို့သာတရားဓမ္မလေးတွေနာနိုင်နေတာအပေပြည်ကိုများငါရောက်ခဲ့မယ်ဆိုရင်ဒီလိုကုသိုလ်ကောင်းမှုတွေလုပ်ခွင့်ရှိပါမလားအဲ့ဒါအပေသားတူနဲ့နှိုင်းရှင်ပြီးကြည့်မယ်ဆိုရင်ပြိဿကြီးဟောကိုဘုံကဒုက္ခတိဘုံမှမသိဘူးလားဒုက္ခတိဘုံရောက်တော့တာဘုဒ္ဓပြိဿကြီးယခုလိုကောင်းမှုတွေလုပ်ခွင့်ရှိတာဒုက္ခတိဘုံရောက်ရင်လုပ်ခွင့်ရှိပါမလားအဲ့ဒီဒုက္ခတိဘုံမှာတဲ့ပြိဿကြီးတိရစ္ဆာန်ပဲကြည့်ပါငရဲတွေပြိတ္တာတွေအသာထားတိရစ္ဆာန်ဘုံလေးတွေမှာပြိဿကြီးတိရစ္ဆာန်လေးလှမ်းကြည့်လိုက်တဲ့အင်ညမင်ညာဂါတိကတဲ့ကုသိုလ်အကုသိုလ်မှမသိဘူးအချင်းချင်းပြိဿကြီးတက်ဖြတ်ညှင်းဆဲပြီးတော့မနေဘူးလားကြားကဘာကိုနိုင်တယ်လဲသမင်ကိုနိုင်တယ်ယွန်ကိုနိုင်တယ်မနိုင်ဘူးလားခွေးကဘာကိုနိုင်လို့ကြောင်ကိုနိုင်တယ်ကြောင်ကတူနဲ့တူတယောက်နဲ့တယောက်ချင်းချင်းပဲညှဉ်းပန်းနှိပ်စက်မနေဘူးလားနိုင်ရပြိဿကြီးတက်ဖြတ်ပြီးတော့စားမနေဘူးလားတိရစ္ဆာန်ဘုံကြီးမှာပြိဿကြီးအချင်းချင်းနိုင်ရတက်ဖြတ်ညှဉ်းဆဲပြီးတော့စားနေတယ်တူနဲ့တူပြိဿကြီးအနိုင်လိုတဲ့စိတ်တွေပဲမွေးမနေဘူးလားကုသိုလ်စိတ်များရှိသလားအမြဲတမ်းတိရစ္ဆာန်ဘုံသားလေးတွေအကုသိုလ်စိတ်တွေဖြစ်မနေဘူးလားအကုသိုလ်စိတ်ဖြစ်တော့သူတို့ကပြိဿကြီးဒုက္ခတိဘုံရောက်မလားဒုက္ခတိဘုံရောက်မလားအဲ့တော့ဒီဘုံကလည်းတိရစ္ဆာန်ဆိုတော့နောက်ဘုံကလည်းတိရစ္ဆာန်ငရဲပြိတ္တာနောက်ဘုံကလည်းတိရစ္ဆာန်ငရဲပြိတ္တာအဲ့ဒီအပယ်လေးဘုံကလွတ်အောင်ပါမလားလုံးဝလွတ်ခွင့်မရှိတော့ဘူးတဲ့မြတ်စွာဘုရားကဘဝတရားလဲအပယ်ဘုံမှာဘဝတစ်ထောင်လဲအပယ်ဘုံမှာဘဝတစ်သောင်းလဲအပယ်ဘုံမှာလုံးဝအပယ်ဘုံကနေလူပြည်ကြီးကိုတက်ခွင့်ကောပြိတ္တကြီးရှိပါမလားဘာကြောင့်မရှိတာလဲကုသိုလ်စိတ်မှမဖြစ်တာဘာစိတ်မဖြစ်တာလဲကုသိုလ်စိတ်တစ်ခါဖြစ်ရင်ဒုက္ခတိဘုံတစ်ခါရောက်တယ်လို့မဆိုခဲ့ဘူးလားအခုတိရစ္ဆာန်လေးတွေကကုသိုလ်စိတ်တစ်ခါမှမဖြစ်တော့ဒုက္ခတိဘုံကိုရောက်ပါဦးမလားနတ်ပြည်ဆိုတာဝေကြီးလူပြည်တောင်ပြန်မရောက်နိုင်တော့ဘူးတဲ့ဒါကြောင့်ဒုဗိဒ္ဓတိလူပြည်ရောက်တာဟာအင်မတန်ကံမကောင်းဘူးလားအတိတ်ကကောင်းခဲ့လို့လေပစ္စုပန်မှာလူပြည်ရောက်တာဒီဘဝမှာကောင်းတာတွေဆက်လုပ်မယ်ဆိုရင်လည်းပဲအနာဂတ်တန္တရာမှာကောင်းတဲ့သုခတိဘုံတွေမရောက်နိုင်ဘူးလားဒါဆိုရင်ဒုပရိသတ်တွေလူပြည်ရောက်တာဟာပရိသတ်ကြီး
ကောင်းကျိုးတွေများများမလုံသင့်ဘူးလားလုံသင့်သလားဒါကြောင့်လူပြည်ရောက်စဉ်အတိဝင်တန်တရာအတွက်ပြင်သင့်သည်မပြင်သင့်ဘူးလားလိုက်ဆိုလိုက်လူပြည်ရောက်စဉ်အတိဝင်တန်တရာအတွက်ပြင်သင့်သည်တိရစ္ဆာန်လိုလူတို့ဖြစ်မူလူပြည်ဖြစ်ကြိုးရှုံးတော့သည်လူပြည်ရောက်လို့မှအတိမဝင်မဲနဲ့ပြိဿကြီးတိရစ္ဆာန်လိုလူတွေဖြစ်နေမယ်ဆိုရင်လူပြည်ရောက်တာဒုပြိဿကြီးရှုံးမသွားဘူးလားအရှုံးနေခြင်းမှာပတ်ပြီးပြိဿကြီးပြန်မသွားရဘူးလားလောကမှာပြိဿကြီးရှုံးရင်ကောင်းသလားဈေးတယ်လို့တွေ့ဈေးတယ်ရပြိဿကြီးဈေးကြီးတွေကနေ200တန်တဲ့ပစ္စည်းလေးမျိုးသစ်မှာ200နဲ့ပဲရောင်းရရင်ဘာပဲဖြစ်တော့အရင်ပဲကြဘာပဲကြမြတ်လဲမမြတ်ဘူးရှုံးလဲမရှုံး200တန်တဲ့ပစ္စည်းကိုပြိဿကြီး300နဲ့ရောင်းရရင်မြတ်မသွားဘူးလား200တန်တဲ့ပစ္စည်းကို100နဲ့ရောင်းရရင်ရှုံးမသွားဘူးလားရှုံးပြီဆိုရင်ဈေးတယ်ကောင်းမှာမလားဒုပြိဿလည်းဒီလိုတွေ့ငါတို့ဟာဒီဘဝမှာလူပြည်ကြီးကိုရောက်လာတယ်ဘယ်ပြည်ရောက်လာလူပြည်ရောက်လာပြီးနောက်ဘဝမှာလူပြည်ပြန်ရောက်မယ်ဆိုရင်ရှုံးလဲမရှုံးဘူးမြတ်လဲအရင်ပဲကြားတယ်ဘာပဲကြားတယ်ဒီဘဝမှာလူပြည်ရောက်လာတဲ့နောက်ဘဝအပယ်ပြည်ကိုရောက်သွားမယ်ဆိုရင်ရှုံးမလားမြတ်မလားအဲ့လိုရှုံးနေရင်ဝယ်ပိုက်ပြီးပြန်ရရင်ကောင်းမလားဒီဘဝလူဖြစ်တဲ့နောက်ဘဝနတ်တွေမြမာတွေဖြစ်ရင်ရှုံးမလားမြတ်မလားဒါကြောင့်မို့လို့ဒုပရိသတ်ကြီးလူပြည်ဆိုတာလှေကား20နဲ့တူတယ်ဘာ20နဲ့တူအတက်လှေကားနဲ့အစင်းလှေကားတိများတိတတ်မယ်ဆိုရင်တဲ့လူဘဝရဲ့တန်ဖိုးကိုများနားလည်မယ်ဆိုရင်အတိတရားလေးတွေများဝင်ကြမယ်ဆိုရင်တတိများရှိကြမယ်ဆိုရင်တဲ့အတက်လှေကားကိုပဲတက်မယ်ဘယ်လှေကားကိုတက်မယ်ဒါဆိုရင်ရှိရတိုင်တိုင်ဒုပရိသတ်တွေဒီမှာတရားဓမ္မတွေလာနေတာဟာအတက်လှေကားတွေတက်နေတာနဲ့မတူဘူးလားအတက်လှေကားဆိုတာလူပြည်တက်မယ်နတ်ပြည်တက်မယ်ဗြဟ္မပြည်တက်မယ်နောက်ဆုံးနိဗ္ဗာန်ထိတက်ပြမယ်အဲဒီလိုလူပြည်ရောက်တဲ့လူဘဝတန်ဖိုးမသိဘူးပြိဿရေစိတ်ဆံလူတွေဒါဖြစ်မယ်ဆိုရင်တော့ဘယ်လှေကားကိုဆင်းရမလဲအောက်လှေကားကိုပဲဆင်းရမယ်ဆင်းပြီးဘယ်ပုံတွေရောက်မလဲအပယ်4ပုံပဲရောက်မယ်အပယ်4ပုံကပြန်တက်လာနိုင်ဖို့ပြိဿရေအခွင့်အရေးရှိပါမလားမရှိဘူးတဲ့ဒါကြောင့်မြတ်စွာဘုရားကယဟန်တို့တဲ့ပရိသတ်4ပါးတို့တဲ့အပယ်4ပုံကိုများမင်းတို့မကြရစီနဲ့ကွာကြသွားရင်မြတ်စွာဘုရားဘာဖြစ်တယ်ကြသွားရင်တဲ့အပယ်4ပုံမှာကုသိုလ်စိတ်ပရိသတ်ရရှိရလားကုသိုလ်စိတ်မရှိလို့မင်းတို့အပယ်4ပုံကနေလူပြည်တော်ပြန်တက်မလာနိုင်ဘူးဆိုပြီးအဲ့ဒီမှာဥပမာတစ်ခုပရိသတ်ကိုချပြမယ်မြတ်စွာဘုရားလည်းတဲ့တုန်းကဣတိဓာတိဆိုတဲ့ဘိက္ခုနီမတစ်ပါးရှိပါတယ်သူ့နာမည်ကဣတိဓာတိပြောကြည့်ပါဣတိဓာတိဆိုတဲ့ဘိက္ခုနီမကပရိသတ်ယဟန္တာမကြီးပဲသူ့ရဲ့ဇာကြောင်းလေးကိုပြန်ပြောပြတယ်သူဟာတဲ့တခုသောဘဝတုန်းကပရိသတ်ကြီးယောက်ျားဖြစ်ခဲ့ယောက်ျားဖြစ်ပြီးတော့ကာမေတုမိစ္ဆာသရကံပေါ်မကောင်းတဲ့ကံကျူးလွန်ပြီးတော့ပရိသတ်ကြီးအပယ်ပုံဘဝရောက်တယ်ငရဲကျသွားတယ်ဘယ်ကျသွားတော့ဒုတိယဘဝမှာပထမဘဝမှာတထေသားဖြစ်တယ်ကာမေတုမိစ္ဆာသရကံကျူးလွန်ပြီးတော့ဒုတိယဘဝရောက်တော့ငရဲကိုကျသွားတယ်ငရဲဆိုတာအပယ်မဟုတ်ဘူးလားအပယ်ပုံမှာကုသိုလ်ကောင်းမှုဆိုတဲ့ပရိသတ်ကြီးအရာဝတ္ထုတွေရှိသလားကုသိုလ်စိတ်လည်းမရှိကုသိုလ်ကောင်းမှုလည်းမရှိတော့အဲ့ဒီအပယ်ပုံကနေပရိသတ်ကြီးလူပြည်ကိုပြန်ရောက်ဖို့လွယ်ပါမလားငရဲကနေလွတ်လာတော့နှစ်ပေါင်းများစွာအကြာကြီးတဲ့ငရဲကလွတ်လာတော့ဘာဖြစ်တုံးဆိုတော့မြောက်တိရစ္ဆာန်ဖြစ်တယ်ဘာဖြစ်တုံးမြောက်ဘဝမှာတိရစ္ဆာန်ဖြစ်ပြီးတော့မြောက်ဘဝမှာလည်းပဲကာမတုမိစ္ဆာသရကံကျူးလွန်တော့နော်အထီးလိုအမလိုဖြစ်တာပါပဲပရိသတ်ကြီးတခါမြောက်ဘဝနေလွတ်လာတော့လည်းပရိသတ်ကြီးတတိယဘဝမှာကျတော့သရုပ်ထဘဝမှာကျတော့ဘာဖြစ်လို့ဆိုတော့သိုးဘဝဖြစ်တယ်ဘာဘဝဖြစ်တော့သိုးဘဝဖြစ်တော့လည်းပဲသူ့ကံကြောင့်အထီးလိုအမလိုပဲဖြစ်ခဲ့နောက်ကသိုးဖြစ်ပြီးတော့ပင်စမဘဝရောက်တော့ပရိသတ်ကြီးနွားဖြစ်ဘာဖြစ်တော့အပယ်ပုံကျသွားတာလူပြည်ပြန်လာလို့လွယ်သလားမြောက်ဖြစ်လိုက်သိုးဖြစ်လိုက်နွားဖြစ်လိုက်သတ္တမဘဝရောက်တော့မှတဲ့ကျွန်းမရဲ့နော်လူပြည်ရောက်လာတယ်ကျွန်းမရဲ့သားလိုသမီးလိုပရိသတ်ကြီးဒီခေတ်လိုပြောရင်တော့တောင်လိုမြောက်လိုယောက်ျားလိုမိန်းမလိုသွားဖြစ်တယ်ဒါသတ္တမဘဝလူပြည်ရောက်လာတယ်နောက်တော့တတ္တမဘဝရောက်တော့လေလဲသမားကြီးရဲ့လဲမှုကြီးရဲ့သမီးလေးဖြစ်ပြီးတော့အသက်12နှစ်လောက်အရွယ်မှာပဲဟ
hò a chui ne a think can yare ma ya a piu can yare ka me tu mai sa sara kan jaung prit da yi jauk sia ma kaung bu la ari bwa ga tatama bwa luat do ma de yaku di bwa ma iti da ti so de tathe thami le la phit de tathe thami le phit da parama song prit da yi mi ba de ga ai me tathe da tayaw ne pe sa tathe da tayaw ga yu lai de tala nala paung pi do ma paung chin bu so kwa lai Quay đó là thầy mình liền đi ra thì liền mấy cái trang ngô tôi cũng mà bao đồ bỏ đi, giống cái này em đang cho bạn mà bao, cả mấy tôi mấy sản ra cái này nó cái lại là đó tôi mà bao, anh này cái mỹ ba đi ra cái, chú đi à, tất hết ta đi ông này cái biển bê sa biển, tất hết ta cái này về cái mà bao biển mua về đây, thế là bao biển rồi xong bị tháo cái biển, ở về đây một số mà phim mình bula, nó chơi nó phim mà tôi bula. Khi đó anh mà thấy mình ya đại khái mà bây giờ em vậy cha bị ngô đi, mi ba đi mà chỉ vậy. Thế đó cả mà để anh thấy anh của bà là lâu đông số đó, đào ra yêu cho đi học, đào ra mà lại yêu giang yêu cho gì đi, đào ra yêu cho đi học bây giờ thì mình là đào nó, mi ba đi ya đào ra của biểu đi, đào ra để mình đào ra mình bán này quá, tất cả là nghe lấy gì đi, yêu ya lấy đồ cho đi. Anh rồi ngắt tami này mình bao bì rồi ngắt tami trên đó ông mình đi với bà thì mà xây dựng ốc giả thì xí bà để đóng một sản này số tu khuất cái gì đóng cái gì dùng cái tên thà bì đó tầm ý này bây giờ hô con này xem mà bây giờ tiền bê thà đấy đóng ra này bây giờ anh ít đi ra thì tôi cái mà lấy của bao này con này bao bì đó đóng ra cái này mà bao nhiêu nó bù để chết là biển yo à là ít đi ra thì cả mấy tu mấy sản ra cái này nó cái lấy mà là bù là tôi bị thì mấy mà bao nhiêu nó bù ngã khuất lâu này bên lệ đóng ra là có mà để số bì đào ra cái này tu khuất tu biển đào bì đó, họ anh ngã thoát qua đi, liền tông yêu đong áp khăn ya vào đi, biết mà khăn ya bula,但嘛讲木阿古多干里的苦教，阿伯父母啊都看面没家多啦，连东要来别看呀罗嘛，面的家米巴的呀来个，俺的米叫家东要当别当嘛当，你嘛我就得把那边拉，嘛讲江湖属于被带พญา江来过啦，阿里嘛嘛พญา江嘛面的家里啊你嘛别库你嘛来会比着，阿里嘛把老东说了，这样阿头来的，阿他这么阿这户那边也比着，一地他地，别库你嘛说了撇多给的。အဲ့တော့ဣတိဓာတိဘေကုဏီမကသူ့ရဲ့အကြောင်းရာဇဝင်လေးကိုသူကဒီလိုလေးရှင်းပြတာအပေဘုံဘွားကိုများရောက်သွားပြီဆိုရင်တဲ့လူပြည်ကြီးကိုပြန်တက်လာဖို့ဟာလုံးဝမလွယ်ပါဘူးပြိတ္တာလွယ်ရလားမလွယ်ဘူးဘာကြောင့်လဲဆိုရင်အပေဘုံကမှာကုသိုလ်စိတ်မရှိဘူးအာကုသိုလ်စိတ်တွေဒါအမြဲဖြစ်နေတဲ့အတွက်ကြောင့်တို့လူပြည်ရောက်စဉ်မှာတို့တရားနာပြိတ္တတွေကုသိုလ်စိတ်လေးတွေများများမမွေးတင်ဘူးလားပြိဿံလိုလူတွေဖြစ်တဲ့ရဲ့လားလိုက်ဆိုလိုက်လူပြည်ရောက်စဉ်အတိဝင်လူလိုလူတွေဖြစ်တဲ့သည်လူပြည်ရောက်စဉ်အတိဝင်နတ်လိုလူတွေဖြစ်တဲ့သည်လူပြည်ရောက်စဉ်အတိဝင်တန်တရာအတွက်ပြင်တဲ့သည်တိရစ္ဆာန်လိုလူတို့ဖြစ်မူလူပြည်ဖြစ်ကြိုးရှုံးတော့သည်လူပြည်အလားကိုဗလာပြန်လည်နတ်ထီဗာမြမရှိလူပြည်အလားတော့ကကိုဗလာပြောကြည့်ပါကိုဗလာပြန်လည်လည်းပဲနတ်ထီဗာမြရှိမှာမဟုတ်ပါဘူးဒုဗိဒ္ဓလူပြည်ရပြန်တဲ့အခါမှာကိုယ့်နောက်မှာဘာတွေပါမလဲဆွေတွေမျိုးတွေပါမလားရှာထားပွေထားတဲ့စီစဉ်ဥစ္စာတွေပါမလားဘာတခုမှမပါဘဲနဲ့လူပြည်ရနေဒိုပရိသတ်တွေကိုဥစဉ်တို့တွေရောအချိန်တန်ရင်ဘာလို့ရမလဲခရီးပြန်ထွက်ရပါလိမ့်မယ်အဲ့လိုခရီးပြန်ထွက်တဲ့အခါမှာယခုလိုတရားဓမ္မကြီးနာကြားထားတဲ့ကုသိုလ်ကောင်းမှုလေးတွေရောပရိသတ်ကြီးပါမသွားဘူးလားဒါကြောင့်ဒိုပရိသတ်ကိုဥစဉ်ကလူပြည်ရောက်တဲ့အခါမှာမရှုံးစေခြင်းတဲ့စန္ဒနဲ့လူပြည်ရောက်စဉ်မရှုံးစေခြင်းဆိုတဲ့တရားဒေသနာတော်ကိုယနေ့ညဟောပေးပါတယ်တရားကောင်းစဉ်ကပါလဲရှိရတိုင်တိုင်တရားတွေနာတော့ပြိဿကြီးရှုံးပါမလားအမျက်တွေထွက်မသွားဘူးလားလူပြည်ရောက်စဉ်မရှုံးစေခြင်းဆိုတဲ့ဓမ္မဒေသနာမှာရှိပိုင်းကတန်ត្រာရှိတဲ့အကြောင်းလေးတွေအရှိတရားနဲ့မရှိတရားဝိပဿနာသဘောလေးတွေအနေချင်းနဲ့ဟောပြီးတော့နောက်ပိုင်းကတော့လူပြည်ကြီးမှာအတိတရားလေးတွေဝင်ဖို့ဒုဗိဒ္ဓကိုဟောကြားပေးခဲ့တယ်လူပြည်လားကိုဗလာနောက်ဆုံးတော့ပြန်လေနတ်တိဗာမြမရှိနောက်ဆုံးတော့မခေါ်ပဲလားမထားပဲနေမနှင်ပဲလည်းပဲဒုဗိဒ္ဓတွေကိုဦးဇင်းတို့တွေကလူပြည်ကြီးက
ပြန်ကြရပါလိမ့်မယ်မပြန်ရဘူးလားနောက်ဆုံးအနေနဲ့လိုက်ဆိုလိုက်မခေါ်ပဲလားမထားပဲနေမနှင်ပဲသွားဤသုံးပါးသန္တရခီးသွားတတ္တဝါများမခေါ်ပဲလားလူပြည်ကိုဘယ်သူမှမခေါ်ပဲဒုပရိသတ်တွေရောက်မလာဘူးလားလူပြည်ကိုနေပါလို့ဘသူကများထားတယ်လေဘသူမှမထားဘူးယခုလူပြည်မှာနေမနေကြဘူးလားနောက်တော့ကလူပြည်ရရင်မင်းတို့ပြန်ပါလို့ဘသူကနှင်မလဲဘသူမှမနေမဲလဲတို့တွေအားလုံးပြန်ကြရပါလိမ့်မယ်မပြန်ရဘူးလားအဲဒီတော့မခေါ်ပဲလေလာခဲ့ရတယ်မထားပဲလေနေကြရတယ်မနှင်ပဲလေအဲ့ဒါတို့တန်ត្រခီးသွားတဲ့တတဝါအများရဲ့ဒုက္ခတရားတွေပေါ့ဟုတ်ပြီလားမှတ်မိအောင်ဆိုလိုက်ပါဦးမခေါ်ပဲလားမထားပဲနေမနှင်ပဲသွားဤသုံးပါးတန်ត្រခီးသွားတတဝါများကဲဒါဆိုရင်လူပြည်ရောက်စဉ်မရှုံးစေခြင်းဆိုတဲ့ဓမ္မဒေသနာကတော့ပြိဿကြီးပြီးမသွားဘူးလားရှေ့ဆက်မယ်ဆိုရင်လည်း2 နာရီလောက်ရပါသေးတယ်ဒီလောက်ပဲပြိဿကြီးကျင့်တတ်ကြဟုတ်ပြီလားအားလုံးလူပြည်ရောက်တဲ့အခါမှာရှုံးတရားတွေရင်မှာပတ်ပြီးမပြန်ကြရလေအောင်လူပြည်ရောက်တဲ့အခါမှာအတိတရားတွေဝင်ပြီးတော့အမျက်တွေထွက်ပြီးတော့နတ်ပြည်ဗြဟ္မပြည်နိဗ္ဗာန်ရောက်အောင်ပဲပြိဿကြီးကြိုးစားနိုင်အောင်လို့ဒီတရားကိုဟောပြီးတော့အားလုံးလက်ကလေးတွေကိုစီချီကာတရားဏီကုံသိကြပါစို့ဒေတိတံလောကနာတိနာလူပြည်ရောက်စဉ်မရှုံးစေခြင်းဓမ္မဒေသနံသက္ကိသံယေဝသုဒ္ဓဝါနာသာဓုတိပါတထာဘွန်တော်ဓမ္မကြီးခင်စိတ်ကောင်းဝင်၍တရားနာလာကြတဲ့တရားနာပရိသတ်ပေါင်းဟူတော်ကောင်းတို့ဒုံမေဓမ္မလိုလာကြတဲ့တရားနာပရိသတ်ပေါင်းသူတော်ကောင်းတို့သည်လောကနာဒေနာလူသုံးပါးတို့ရဲ့အာရာမိတွဲကိုယ်ွယ်ရာအစီဖြစ်တော်မူတဲ့မြတ်စွာဘုရားသည်ဒေတိတံကောင်းစွာမဲ့သွေဟောကြားတော်မူအပ်ပါပေထသောလူပြည်ရောက်စဉ်မရှုံးစေခြင်းဓမ္မဒေသနာလူပြည်ရောက်စဉ်မရှုံးစေခြင်းလို့အမည်ရှိတဲ့ဤတရားဒေသနာတော်မြတ်ကိုသက္ကိသံယေဝကောင်းမွန်ရိုသေစွာသာလင်သုဒ္ဓဝါနာကြာနာကြမှတ်သားကြပြီး၍သာဓုဒီမတ်ဘောနိဗ္ဗာန်ရပါလိုဟုပရဏာပြုတောင်းစုဆိုကာသာဓုဟု၍ဘာတထာ3 ကြိမ် 3 ခါနှုံမြဲဟာ၍ဆိုလိုက်ကြကုန်ရာတည်း